มิตาสุมยาพี่ไอ้เมียหมอดอนี่อารมณ์ก็เปลี่ยนเลยจูซูบาร์เลยมิงลาบาลูดีเนี่ยกันนี่หนูเสร็จเนี่ยพี่อาทิตย์เนี่ยจำมาเจอมิตาสุมยาบอกมาเตะยาปาสิจันนโรทีนี้พี่อาทิตย์เนี่ยเมียหมอดอเรามาดูว่ากูโกยเนี่ยมานึกว่าเราแข่งอยู่อ่ะจันนโรทีนี้พิสินทาร์เนี่ยนึกว่าเราการอยู่เจ้าชีโตน่าจริงจังอยู่เจ้าชีโตน่าจริงจังทีนึกว่าเราพี่ทีนี้ออนไลน์มาจิชูนี่เนี่ยมิตาสุมยาอธุกองจิขันซามะเลยจนเรายุ่งจิบาเรเนาะจนเราดูดียูเอเจชิโดนาจินจินสุเรดินึกว่าดออาภิญจนเราดูว่าลีลาภิโยมาขันอยู่จาเมฉะตอนนี้ก็มองมาเมียจนเราเมียมาสกามาเดียวเนเนตุ่ยบีซูยินเนาะนึกเสร็จได้ยากะกูสิทธิ์เนี่ยเผียจำมาวาซีเนาะสิทธิ์ณลงชันตาจินชิบาซีดาวกูจนเราคณะๆเนาะนึกเสร็จเลยชิเดစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းရှိပါစေဆိုတဲ့စကားလေးပေါ့ဆိုတော့လူတိုင်းမှာเนาะကျွန်တော်တို့စိတ်နှလုံးချမ်းသာခြင်းကိုလိုချင်ကြတယ်အမြဲတမ်းစိတ်ညစ်စိတ်မချမ်းမသာစိတ်ဆင်းရဲစိတ်နာကျင်ကြေကွဲရတဲ့ညဘယ်သူမှမလိုချင်ကြပါဘူးအထူးသဖြင့်နာကျင်ခြင်းဆိုတဲ့ညဘယ်သူမှမလိုချင်ဘူးတချို့ကအသားနာတော့အရင်စိတ်တူတယ်เนาะအသားလေးနာပြီးမှနာအောင်လှုပ်လိုက်ရင်အရင်ဒေါသထွက်တယ်တချို့ကစိတ်ပိုင်းဆိုင်မှာနာကျင်ခြင်းမခံစားကျင်တဲ့ညကိုမောင်းမှရှိတယ်ချက်တော်ညကိုမောင်းမှများကျွန်တော်လူသားအနေနဲ့နာကျင်ခြင်းကိုဘယ်သူတယောက်ကမှလိုချင်တဲ့သူတယောက်မှမရှိပါဘူးခုအွန်လိုင်းမှာကြည့်ရှုနေတဲ့သူတွေနာကျင်ခြင်းခံစားကျင်တဲ့သူရှိလားမရှိတော့ပါဘူးเนาะအလုံးကတော့စိတ်ချမ်းသာကိုချမ်းမာနဲ့နေကျင်ကြတဲ့သူတွေကြီးပဲဖြစ်ပါတယ်အဲ့တော့လူတိုင်းကနာကျင်ခြင်းကိုလက်မခံနိုင်ဘူးဘယ်ချိန်ထိလဲဆိုတော့ဒီနာကျင်ခြင်းကကိုယ်အတွက်အကျိုးရှိစေမယ်ဆိုရင်တော့ဒီနာကျင်ခြင်းကကိုယ့်ရဲ့ဘဝအသက်တာတိုးတက်လာစေမယ်လို့တင့်မှာရည်ရွယ်ချက်ရှိသွားတယ်ဆိုရင်ရည်မှန်းချက်ရှိသွားတယ်ဆိုရင်အကြံစီရှိသွားတယ်ဆိုရင်တော့အဲ့ဒီနာကျင်မှုကိုကျေနပ်စွာလက်ခံတတ်တယ်အဲ့ဒီနာကျင်ခြင်းကိုကျွန်တော်တို့အစဉ်ပြေစွာနဲ့ဖျက်ကျော်နိုင်ဖို့ရလို့ငါကြံကြံခံနိုင်လာတယ်ဘယ်ချိန်ကြမှာလဲရည်ရွယ်ချက်ရှိသွားမှာยิ้มแจ่ชี้ตัวมาอุมาภิ่นตินก็เนาะจิมมาตั้วพี่รอมาเล่จิมมั้ยซอยิงเอ็กซ์ไซส์ลงมั้ยซอยิงติมมายีเหยเจ็ดยิ้มแจ่ไม่ชี้เบ้เนี่ยจิมกูยောက်ตั้วเดเล่จิงกันซินเนซอยิงจิมเทรนเนอร์ก็ติ๋นกูค้ายมาเลยมั้ยพุชอัพบะเนคอกลงอ่ะมั้ยเนาะไอ้ถ่ามาเดบะเนคอกลงอ่ะมั้ยถ่ายถ่าบะเนคอกลงอ่ะมั้ยဟာကိုကပင်မန်းလာပြီလေကြွက်သားတွေနာလာပြီမောလာပြီမရခိုင်းဘူးထပ်ပြီးတော့မလုတ်ခိုင်းနဲ့အဲ့လိုဆိုရင်တင့်မှာရီမန်းချက်မရှိဘူးဆိုရင်တင့်ရဲ့ကိုခန္ဓာကိုနာကျင်အောင်လုပ်နေတဲ့သူကို gym trainer ကိုတင်ပါဘယ်လိုထင်မလဲဟာဒီတယောက်ကငါ့ကိုတော်တော်နှိပ်စက်တာပဲဘယ်တော့ကလေးကငါ့ကိုမကျင်တတ်လည်းမသိဘူးငါ့ကိုအခွင့်အရေးရတော့ငါ့ကိုတော်တော်နှိပ်စက်နေတာပဲလို့တင်ကတင့်ကို train ပေးနေတဲ့သူကိုအမြင်လွဲလာတော့မယ်တင်စိတ်တူလာလိမ့်မယ်မချင်မနှက်ဖြစ်လာလိမ့်မယ်ဒါပေမဲ့သင်ရအပြင်ပြောင်းသွားမယ်ဒီဂျင်ထရိန်းခြင်းကငါလေ့ကျင့်ခန်းလုပ်နေတာကငါရဲ့ထရိနာကငါ့ကိုလေ့ကျင့်ပေးနေတာကငါရဲ့ကိုခန္ဓာတာ၍စစ်လစ်လှပပြီးကိုခန္ဓာကျမ်းမာပြီးတော့မှကြွက်သားတွေလှပလာဖို့လှုပ်ဆောင်နေတာဖြစ်တယ်နောက်3လကြာရင်နောက်2လကြာရင်ငါရဲ့ကိုခန္ဓာပုံစံကပြောင်းလဲသွားတော့မယ်ပို့ပြီးလှလာမယ်ပို့ပြီးတော့မှကျမ်းမာလာမယ်ပို့ပြီးတော့မှကြွက်သားတွေဖွံ့ဖြိုးလာမယ်လို့သင်မှာမျောလင်းချက်ရည်ရွယ်ချက်ရည်မှန်းချက်ရှိသွားတယ်ဆိုရင်ယခုခံစားနေရတဲ့ပင်ပန်းဝေပင်ပန်းချင်းဝေဒနာကိုသင်ပါပြစ်သွားမလဲကြံ့ကြံ့ခံလာနိုင်တယ်သင်ကို train ပေးနေတဲ့သူအပြစ်မမြင်ဘဲနဲ့သူ့ကိုတော့ကျေစွတင်နေလိမ့်မယ်ဘာကြောင့်လဲဒီ trainer ငါ့ကိုဂယူးတဆိုင်နဲ့တေချာကြက်ကြက်မမတ်နဲ့ train ပေးတယ်ဒါကြောင့်ငါမကြခဲ့မှာငါ့ကိုခန္ဓာမှာလှပတဲ့ကြွက်သားတွေထွက်လာတော့မယ်ငါ့ကိုခန္ဓာချမ်းမာလာတော့ငါ့ကိုခန္ဓာကျက်လက်လာတော့မယ်ဆိုပြီးတော့မှပို့ပြီးတော့မှသူ့ကိုကျေစွတင်သွားမယ်ဘာခွာသွားလဲညီကိုမှမှာတော့ရည်ရွယ်ချက်ရှိခြင်းနဲ့ရည်ရွယ်ချက်မရှိခြင်းကကွာသွားတယ်။ဒါကြောင့်တချို့ကနာကျင်မှုပေါ်မှာညှိတွားဖြစ်တင်ဝေဖန်ပြီးတော့မှမချေမနှက်ဖြစ်နေတာဘာကြောင့်လဲဆိုရင်ရည်ရွယ်ချက်သဘောမပေါလို့ရည်ရွယ်ချက်မရှိဘဲနဲ့ငါခံစားနေရတယ်လို့ထင်လို့တချို့သောသူတွေကဘလောက်ပဲကြမ်းကြမ်းတမ်းတမ်းခံစားပါလိမ့်စေနာကျင်မှုတွေခံစားပါလိမ့်စေသူကအပြုံးမပြတ်ဖက်နဲ့ကြော်ဖြတ်နိုင်တယ်ဘာကြောင့်လဲဒီနာကျင်မှုတွေရဲ့နောက်ွယ်မှာသူရောက်မဲ့ပန်းတိုင်ကိုကြိုပြီးမြင်ထားလို့
ฮาเลลูยายีวะเจ็ดชี้ทาโลงาดาพี่เนาะดีนาจินจินพี่เนาะงาเปโกยောက်มะเลยซอตูกองกองตีนี่โลปินแมมุเวทนาโกตูขันซาနိုင်นานาจินจินเวทนาโกตูจ่อเพ็ดနိုင်นาဖြစ်တယ်ညီကိုမောင်မတော်ချစ်တော်ညီကိုမောင်မတော်ကျွန်တော်တို့တွေ့ကြုံခံစားနေရတဲ့ဒုက္ခဆင်းရဲခြင်းထဲမှာကျွန်တော်နှလုံးသားတွေနာကျင်ရတဲ့အရာတွေရှိလိမ့်မယ်။ပြင်းမှန်းရတဲ့အရာရှိလိမ့်မယ်၊ကြေကွဲတဲ့အရာရှိလိမ့်မယ်။ဒါပေမဲ့အဲ့ဒီအထင်းမှာဘုရားသခင်ရဲ့အကြံစီတော်ရှိတယ်။ဘုရားသခင်ရဲ့ယူရချက်ရှိတယ်ဆိုတော့ကိုသင်တွေ့မြင်သွားရင်တော့ယခုခံစားရတဲ့ဒုက္ခဆင်းရဲကသင်တို့ပေါ်ပါစရာကြောင့်ဖြစ်လာတယ်။ဘုရားသခင်မှာအကြံစီရှိတယ်ငါ့ကိုဒီလိုတွေ့ကြုံစေတာကဘုရားသခင်ရဲ့အကြံစီဖြစ်တယ်ဆိုတော့ကိုသင်နားလေသဘောမပေါက်ဘူးဆိုရင်တဲ့ကိုတင်မကျင်နဲ့နိုင်တော့ဘူး။တင်ဘေးနာမှာရှိရသူကိုလည်းမကျင်နဲ့နိုင်တော့ဘူး။တင်ဖြစ်ပြနေတဲ့အခြေအနေပေါ်မှာလည်းညှိတွားပြစ်တင်မိတန်းနေတဲ့နေတာဖြစ်လာလိမ့်မယ်။ဘာပဲကြုံကြုံတင်ပါဇက်သေးကတင်နှုတ်ကမကျင်တဲ့ချက်တွေပဲထွက်လာလိမ့်မယ်။ဒါကြောင့်ယုံကြည်သူဖြစ်သောဝိညာဉ်လူဖြစ်သောသင်နဲ့ကျွန်တော်ရဲ့အသက်တာထဲမှာတစုံတစ်ခုနာကျင်ခြင်းခံစားလာရပြီဆိုရင်အဲ့ဒီနောက်ွယ်မှာဘုရားသခင်ကြံစီထားတဲ့အကြံစီနဲ့ဘုရားသခင်ရဲ့ရည်ရွယ်ချက်ကိုတွေ့မြင်သွားပွင့်ရလို့အရင်ရေးကြည့်တယ်။ထို့မှသာလဲတဲ့ဒီဒုက္ခဆင်းရဲခြင်းတွေကဒီနာကျင်ခြင်းတွေကနေတဲ့ကျော်လွှားအောင်မြင်နိုင်မှာဖြစ်တယ်။ဟာလေလုယ။ဘုရားကငါ့ကိုချစ်တာပဲ။ဘုရားကငါ့ကိုနော်ကွဲကားထားတာပဲ။ဘာကြောင့်ဒီဒုက္ခဆင်းရဲခြင်းခံစားရတာလဲလို့မေးစရာမေးခွန်းရှိလိမ့်မယ်။ချစ်တော်ညီကိုမမတို့မှန်နေတင့်ကိုဘုရားသခင်ပိုင်နေတင့်ကိုဘုရားသခင်ကွယ်ကာပေးထားတယ်သို့တော့ကျွန်တော်ရဲ့ဝိညာဉ်အသက်တာကြီးထွားရစ်ချက်ဖွင့်ရလို့ငါတခါတလေဘုရားသခင်ကလမ်းလျှောက်တက်ဖို့သူ့ရဲ့လက်ကိုလှုပ်ပေးလိုက်ရတဲ့အချိန်ရှိတယ်ရည်ရွယ်ချက်ကတင်လမ်းလျှောက်တက်ဖို့ယုံကြည်ခြင်းခြေလမ်းလှမ်းလာတက်ဖို့ရစ်ချက်လာဖို့တိုးတက်လာဖို့ရလို့ငါဘုရားသခင်ကတင်ရလက်ကိုလွှတ်လိုက်တယ်အဲ့ချိန်မှာတင်နာကျင်ရတယ်တင်ကြေခွဲရတယ်ဒါပေမဲ့အဲ့ဒါဘာကြောင့်လဲဖခင်မှာရွယ်ချက်ရှိလို့မှန်တယ်ဖခင်သခင်တင်ကိုခြေချော်ခွင့်မပေးဘူးကျမ်းစာထဲမှာဘယ်လိုတောင်ရေးထားလဲသိလားခွေးတကောင်ကမြဟိခွင့်မရှိဘူးတဲ့ဖခင်သခင်ရဲ့လူကိုခွေးတကောင်ကတော့လာဟောင်ခွင့်မရှိဘူးအဲ့လောက်ထိဖခင်သခင်ကကြွေခါထားတာဒါဆိုဘာကြောင့်ကျွန်တော်ရဲ့အသက်တာထဲမှာအရှက်ခွဲခြင်းအကျိုးနဲ့ခြင်းကြည်ခွဲဝမ်းနဲ့ခြင်းနာကျင်ခြင်းတွေကြုံရတာလေအဲ့ဒါဘာကြောင့်ဖြစ်တာလဲဘုရားသခင်တခါတည်းမှာစာတန်ကိုအခွင့်ပေးလိုက်တာရှိတယ်ဘာကြောင့်လဲကျွန်တော်တို့ကိုအကျိုးပြတ်သွားစေဖို့ပျို့လဲသွားစေဖို့အတ္တတာဆုံးရှုံးသွားဖို့ရလို့ကဘုရားသခင်လှုပ်ဆောင်တာမဟုတ်ပါဘူးကျွန်တော်ရဲ့ဘဝတရားတာ၍လှပလာဖို့တင့်တယ်လာဖို့အတရေရှိလာဖို့ရင့်ကျက်လာဖို့ဒီနှလုံးသားကျေဝန်းလာဖို့ရလို့ကဘုရားသခင်အခွင့်ပေးလိုက်တဲ့အချိန်လေးရှိတယ်။အဲ့ခါမျိုးကြရင်တော့နာကျင်ခြင်းကအဆုလိုက်ပြုံလိုက်လျောက်လာတတ်တယ်။အဲ့တော့အဲ့ဒီအကြောင်းအရာကိုဒီတိုင်းနားထောင်တော့သင်သိအဆင်ပြေမှာမဟုတ်ဘူး။ဒါမှမဟုတ်ကျွန်တော်စံစာလေးတစ်ချက်ဖတ်ကြည့်အောင်။အဲ့ဒီစံစာတွေကအချိန်တွေကိုကျွန်တော်တို့လေ့လာသွားမယ်ဆိုရင်သင်ဘုရားသခင်ရဲ့ရည်ရွယ်ချက်ကိုသဘောပေါက်သွားမှာဖြစ်တယ်။နော်ကျွန်တော်တို့စံစာတစ်ချက်ကိုအတူတကဖတ်ကြည့်အောင်။လူကာခန်းကြီး20နှစ်အငယ်31ကိုအရင်ဖတ်ခြင်း ਨੇ တပန်သခင်ဖခင်ကရှိမုံရှိမုံဂျုံဆန်ကိုစကားနဲ့ခြားတကယ်သို့စာတန်းသည်တင်တို့ကိုခြားမိကြောင်းအခွင့်တောင်းသည်ဖြစ်၍ဒီနေရာမှာယေရှုကပေတရုကိုပြောပါတယ်ယေရှုကပေတရုကိုခေါ်တဲ့နာမည်ကဒီနေရာမှာပေတရုလို့မခေါ်ဘူးရှိမုံရှိမုံလို့ခေါ်တယ်ဒီအားလေးမှာထူခြားတဲ့အရာလေးရှိတယ်ဘာကြောင့်ပေတရုလို့မခေါ်တာလဲဘာကြောင့်ရှိမုံလို့ခေါ်တာလဲယေရှုခရစ်တော်ဒီပေတရုကိုစကားပြောတိုင်းမှာသူ့ရဲ့အတ္တတာသူ့ရဲ့အခြေအနေသူဖြစ်လာမဲ့အလားအလာကိုကြည့်ပြီးအမြဲတမ်းသူ့ရဲ့နာမည်ကိုပြောင်းခေါ်လေးရှိတယ်ရှိမုံဗာယောနနာမည်ကနေပြီးတော့မှဘုရားသခင်ကပေတရုလို့ပေးလိုက်တယ်ရှိမုံဆိုတဲ့အဓိပ္ပာယ်ကကျူပင်ကျူယိုလေတိုက်ရလိမ့်ရင်းတက်တယ်နော်လေကညာဘက်တိုင်းဟိုဘက်ကိုရိမ့်သွားတယ်ဘဲဘက်တိုင်းဟိုဘက်ကိုရိမ့်သွားတယ်လေတက်ရရိမ့်တက်တဲ့လှုပ်ရှားခြင်းရှိတဲ့လုံးဝတီကြည်ခြင်းမရှိတတ်သောသူလို့အတိတ်ပဲရတယ်ရှိမို့ဆိုတာကအဲ့ဒီရောက်ကိုယေရှုခရစ်တော်ကဘာပြောင်းလိုက်လဲပီတာပက်ထရုစ်ကြောက်ကြောက်ဆိုတာကခိုင်ခန့်နဲ့ရိမ့်ရခြင်းမရှိဘူးမုံတိုင်းဘလောက်လာလာခိုင်ခန့်နေတဲ့ကြောက်ဆောင်ဖြစ်တယ်ကြောက်ဖြစ်တယ်
จ้าต้องผิดเลยพญากันนามเปลี่ยนไปเลยแต่แม้แต่ช่วงเฉยนี่มาพญาทิ้งอะไรเปิดยูโกได้ตู้ประตูเลยสุราตีโบยันลงอ่ะตู้ก็นามขอได้ขอวอลี่ดิเปลี่ยนไปเฉยนี่ดิสิอะคูดีเนี่ยมาเปิดยูไม่ขอบุชิมอชิมอสุราตัวเนี่ยก็ยิ่งใหญ่ตัดตัวตู้ยิ่งใหญ่ตัดตัวตู้ตีท่าบ่าจะเชื่อมั้ยปิดิวก็ไอ้นามะขอพี่สอนปิดิวอเมียนะตะวะปอกเดปิดิวโลขอคันย่ายินพยาธิเกงง่าโกจีเน่เดง่าโกจ๊อกดาแม้ชิมงโลขอคันไล่ย่าพี่สอนลูจ้าเดมาชิมงชิมงโลขอคันไล่ย่าพี่สอนปิดิวฉะชิ้นตะวะปอกเดฮาง่ามะติจีตั้วตุผิดนี่เดง่ายิ้งย่ายนี่เดง่าไส้โกง่าเปลี่ยนทิ้งย่าเมง่าไข่คันตั้วตุผิดย่าเมฉะชิ้นตุโกตุระไมผิดเสียเดตะวะเลผิดป่าเดเนาะติยาโกลีลาจีเดคามาเอ้อดาดีเนี่ยมาเปียวบีชิมงชิมงเนะนะคอกขอเดจงซางโกสกาเนคาจาตะเกดุสาระดิตินโดโกดิกาชิมงเนมะกะรอปิติวเนมะกะรออภ่ไลคาชะปุเยลุงาสาระงะง่าอขွင်ตองนี่เดญิโกมานมะรอสาระงะตินโกลาหยอกถิไคปุเยลุงาตุไส้ตบอเนตุลุ่ฉินไนลาลุ่ลุไม่ยามแม่เนพะยาโกมะติเดตุมะยงจีดอตุดิกาโรไจ้ตะลอตุลุ่ลุยาเดไจ้ตะลอลุ่ลุยาเดလာထိတ်ခိုက်လို့ရတယ်သို့တော်လည်းပဲယေရှုခရစ်တော်ကိုယုံကြည်တဲ့သင်နဲ့ကျွန်တော်ရဲ့အသက်တာကိုတော့ယုံကြည်သူတွေရဲ့အသက်တာကိုတော့စာတန်ကထိချင်တိုင်းထိလို့မရဘူးလှုပ်ချင်တိုင်းလှုပ်ခွင့်မရှိဘူးယေရှုခရစ်တော်ဖရာအခွင့်ရှိမှသာလေအခွင့်ပေးလိုက်တဲ့အချိန်မှသာလေသူတို့လာထိလို့ရတာဒါတော့ဒီနေရာမှာလာပြီးအခွင့်တောင်းနေပြီတဲ့ယေရှုကပြောတယ်ငါစီကိုလာအခွင့်တောင်းနေတယ်ဒုတိယကျမ်းပိုင်မှာအငယ်32မှာသင်ဤယုံကြည်သောစိတ်မပြတ်စေခြင်းကငါသည်သင်အဖို့ဆူတောင်းလိမ့်ပြီအဲ့တော့စကားနဲ့ချသူလိုလာပြီးလှုပ်ရှားပွင့်လုံကလှုပ်ဆောင်တဲ့ချိန်မှာတဲ့ယုံကြည်သောစိတ်ကအရန်ရေးကြီးတယ်နော်အဲ့ဒီယုံကြည်သောစိတ်ပြတ်စီပြတ်စီရင်တော့ပြတ်သွားရင်တော့ဘုံဘုံလဲသွားပြီနောက်ပြန်လဲကျသွားပြီစွန့်ခွာသွားပြီအဲ့တော့အဲ့ယုံကြည်ခြင်းစိတ်လေးမပြတ်သွားဖို့မပြောက်သွားဖို့တွေ့ငါကမင်းအတွက်ဆူတောင်းပေးမယ်ဆူတောင်းပေးနေတယ်ချက်တော်ညီကောင်မတို့မှန်နေစာတန်လာပြီးထိခိုက်တဲ့ချိန်မှာဘုရားသခင်စာတန်ဟေးမင်းမလုံးနဲ့နော်လို့ဝင်တော့မစွဲပါဘူးဘာကြောင့်လဲယူရချက်ရှိလို့အဲ့နောက်ွယ်မှာသူလာပြီးထိခိုက်ခြင်းအပြင်ကျွန်တော်ရဲ့ဘဝတတ်တာထဲမှာနာကျင်ခြင်းအပြင်ပေါ်ပေါက်လာမဲ့မွေးဖွားလာမဲ့တစုံတစ်ခုလှပတော့အရာရှိတယ်ဆိုတော့ဘုရားကကြုံမြင်ပြီးသားฮาเลลูยาအလကားတသက်တော့တင့်ကိုဒုက္ခရအောင်လို့စာတန်အခွင့်ပေးတာတော့မဟုတ်ဘူးဖခင်ကတင့်ပွားတတ်တာလှပလာဖို့စာတန်ကိုခုတုံးနေနဲ့ဖလီကတိအနေနဲ့သူ့ကိုအသုံးပြုတာအဲ့တော့စာတန်လာထိခိုက်တဲ့ချိန်မှာတင့်ပွားမှာနာကျင်တာပီချာပေါတော့ကြုံရလိမ့်မယ်ယုံကြည်ခြင်းစိတ်ပြတ်လောက်တဲ့အချိန်နေထိတောင်မှတင့်ကြုံရလိမ့်မယ်ဖခင်ကိုစွန့်ခွာသွားခြင်းလောက်တဲ့အချိန်နေတကိုကြုံရလိမ့်မယ်ဖခင်ငါ့ကိုမကယ်တော့ဘူးလားဖျားသခင်ဝင်ပြီးတော့မစီတားပါဘူးစာတယ်မင်းမလုံနဲ့နော်ငါသားသူမထိနဲ့နော်မလုံဘူးဖျားအခွင့်ပေးလိုက်တဲ့အချိန်မျိုးကြရင်ဖျားသခင်လွှတ်ပေးလိုက်တယ်ဒါပေမဲ့ဖျားသခင်ဘာလုပ်ပေးလဲသိလားတင့်ကိုချစ်တော်ကြောင်းစိုးရင်တော်စိတ်နဲ့ငါသားမပြိုလဲအောင်ငါသမီးမပြိုလဲသွားကိုတော်ဒီနေ့ဖျားသခင်ကတင့်အတွက်အထူးဆုတောင်းပေးနေတယ်ချစ်တော်ညိုပါမှာတော့ဟာလေလုယာတင်ဒုက္ခဆင်းရဲခြင်းတွေရောက်သွားတဲ့ချိန်မှာနာကျင်ခြင်းတွေထဲကိုရောက်သွားတဲ့ခါမှာတင့်ရဲ့တက်တာမပြိုလဲသွားစေဖို့တင့်ထဲကယုံကြည်ခြင်းစိတ်လေးမပြောက်သွားစေဖို့ရဲ့လို့ကတင့်ကိုချစ်တဲ့ဘုရားသခင်ကဆူတောင်းပေးနေတယ်ကိုတော်ခမည်းတော်ဘုရားဒီသားရဲ့ဒီသမီးရဲ့စိတ်ထဲမှာယုံကြည်စိတ်မပြောက်ဖို့ရအောင်ကိုတော်မဆပါဝိညာဉ်တော်ဘုရားအထဲမှာသူ့ကိုခိုင်ခံစေပါဒီနေ့ယေရှုခရစ်တော်ဘုရားတင့်အတွက်ကိုစားပြုဆူတောင်းပေးနေတယ်။ကျမ်းစာတစ်ချက်မှာလည်းဘုရားသခင်လက်ရတော်ဘက်မှာနေပြီးတော့မှတင့်နဲ့ကျွန်တော်တို့ကြားခံဆူတောင်းပေးနေတယ်တဲ့။ဟာလေလုယ။ဒါကြောင့်ဘုရားသခင်တင့်ကိုမပစ်ထားပါဘူး။သို့တော်လည်းပဲဝင်မတားတာပဲရှိတယ်။ဘုရားသခင်ပစ်မထားဘူးနော်။စောင့်ကြည့်နေတယ်ဆူတောင်းပေးနေတယ်ဆိုတော့ကိုစိတ်ချဖို့ဖြစ်တယ်။ဟာလေလုယ။အဲ့တော့ဘာပြောလဲစီးညာမှာတင့်သည်တဲ့။အဲ့တော့တင့်ဖို့ငါဆူတောင်းနေတဲ့။အဲ့ချိန်မှာတင့်သည်တတိယပြန်သောအခါသင်ဤညီကိုတို့ကိုတီချီစီလို့ဟုမိန့်တော်မူလျင်တခြားသောသူကိုပြိုလဲမသွားစေဘဲနဲ့တီချီစီပွင့်ရလုံးကအရင်ဦးဆုံးမင်းကိုယ်တိုင်ကတတိယဆန်းပါပီတယုကြောက်ဖြစ်တယ်။ရိုင်လဲမသွားတော်သူဖြစ်တယ်။
ตีจีเมียนเมียนตัวตุพิเตสวะติงโกเต็นตบอปาวนาเลบิตติยาบิโซเยเมียนญีโกริโกเลเปลี่ยนบิตีจีสีปุยันลุงาลุซองปุยันด้วยพิเตไอ้โลพิปุยันลุงาบาพิเลยงจีจินเสกชีเนบุโลอะเดพยาธิแกงารุโกเบรอมมาซ้นพิบุพยาธิแกงารุโกฉิเนเดพยาธิแกงารุโกอโจเนเซจิงาจั่นซีดามะโหบุงารุโกก้าวบุด้วยจั่นซีเนเดโซเรยงจีจินเสกชีเนเตเรโซยินตินทีปิโอเลดอตุโมเบเนตีจีดอตุพิยาไลเมเอรี่อเปญตามะกะเบเนตินเบนามาแลปิโอเนดอตุโกตินเยยงจีจินเสกเนตูรุโกเปียนเลทูมาปิเดคะมาตูรุโกติเลตีจีนายาดออขွင့်โกยาไลเมโลตีเนียมาพยากะเปียวเรฉิดอนญีโกมานุมารุဒီနေ့ဘုရားသခင်ကလေအဲ့ဒီနာကျင်ခြင်းကိုသူတို့ဘာအတွက်ကောင်းချီးဖြစ်စေဖို့ရလို့ကသင်္တရာထဲမှာတစ်ခါတည်းမှာအခွင့်ပေးလိုက်တဲ့ခြင်းရှိတယ်။ဘုရားသခင်အလုပ်လုပ်တဲ့ပုံစံကလေ through you သင်အားဖြင့်သူတို့ဘာကိုကောင်းချီးခံစားစေဖို့ဘုရားကသင်ကိုအသုံးပြုချင်တာဖြစ်တယ်။ပရမအုဆုံးသူများကိုသင်ကောင်းချီးဖြစ်စေဖို့ရလို့ကဆွဲထုမဆတော်သူဖြစ်ဖို့ရလို့ကသူတို့ဘာအတွက်အလုံမလုံသေးခင်သူတို့ဘာကိုမကူညီပေးခင်သူတို့ဘာကိုဆွဲမထူသေးခင်မှာအရင်ဦးဆုံး in you သင်ရဲ့အထက်မှာဘုရားပြအရင်ဦးဆုံးပြုပြင်ပါတယ်သူတို့ဘာအတွက်မဖြစ်သေးခင်သင်ကိုယ်တိုင်ကခိုင်ခံတော်သူဖြစ်ဖို့ဘုရားခင်သင်ကိုပြင်ဆင်နေဘာဖြစ်ပြင်ဆင်လဲနာကျင်ခြင်းနေအဖြစ်ပြင်ဆင်နေဒါကြောင့်ကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာနာကျင်ခြင်းနေကြုံလာရင်စိတ်ပြဝမ်းနဲ့ကြေကွေဖျားကိုပြစ်တယ်မဟုတ်ဘူးနော်အဲ့တော့ပေတရုရဲ့အသက်တာထဲမှာသူ့ကိုဖျားကယေရှုကရှိမုံရှိမုံလို့လဲခေါ်တယ်ပြီးတော့စာရန်ကငါ့ကိုအခွင့်တောင်းနေတယ်မင်းကိုထိခိုက်ဖို့ရတဲ့အတွက်အဲ့တော့ငါအခွင့်ပေးလိုက်တဲ့ခါမျိုးမှာမင်းယုံကြည်ခြင်းစိတ်မပြတ်ဖို့ရလို့ငါဆူတောင်းပေးနေတယ်မင်းကရင်းရင်သွားလိမ့်မယ်ဒါပေမဲ့တတိပြန်ရပါတည်ကြည်တော်သူဖြစ်စေပါပြီးတခြားသူလည်းတည်ကြည်ပါဆိုတဲ့စကားကြားတဲ့ခါမှာသူ့အနေနဲ့တော်တော်လေးစိတ်လုံရှားမှာပဲသူနေတော်တော်လေးစိတ်ပင်ပန်းမှုရှိမှာပဲဘလို့ဖြစ်တာလဲပီတူရဲ့ဘဝတက်တာမှလေခဏခဏတတိပေးရတယ်ခဏခဏလဲလမ်းချော်တတ်တယ်ရှိမုံဆိုတဲ့စကားတိုင်းပဲသူ့နာမည်အရင်တိုင်းပေါ့ခဏခဏရင်းရင်တက်တဲ့သူမျိုးဖြစ်တယ်ရှင်မသက်အခန်းကြီး16မှာနော်ယေရှုခရစ်တော်ကတပည့်တော်တွေကိုမေးတယ်ငါဘသူဖြစ်လဲလို့မေးတဲ့အခါမှာဟာလူတွေကတော့ဒီလိုပြောပါတယ်ဒီလိုပြောပါတယ်ဝိုင်းပြီးဖြေကြတဲ့အဖြေတွေကလွဲမားနေတယ်။မင်းတို့ကဘလို့ထင်လဲလို့ပြောတဲ့ခါဘသူကမှမဖြေနိုင်ဘူး။ဒါပေမဲ့ပေတရုကထပြီးဖြေကိုတော်ကအမြင့်ဆုံးသောဘုရားသခင်ရဲ့သားတော်ဖြစ်တယ်။ဟာယေရှုကတကယ်ပဲသူ့ကိုချီးကျူးတယ်။ဒီဟာကကောင်းကင်ကလာတဲ့ဖွင့်ပြခြင်းဖြစ်တယ်တဲ့။မင်းကသွေးသားစီရလားမဟုတ်ဘူး။ပေတရုကြောက်ဒီကြောက်ပေါ်မှာငါ့ရဲ့အသင်းကိုငါတိဆောက်မယ်။မရဏနိုင်တကားတို့ကမနိုင်ရဘူးတဲ့။ကောင်းကင်မှာနော်မြေကြီးမှာချီအောင်တမန်ကောင်းကင်မှာချီအောင်မယ်။မြေကြီးမှာဖြေလို့တမန်ကောင်းကင်မှာဖြေလို့မယ်။ကဲကိုအောင်ဖို့ကောင်းလောက်တဲ့ကောင်းချင်းမင်္ဂလာပိတ်သိချင်းကအဲ့နေရာမှာစီစဉ်လာတယ်။ဟာပီတီကိုတကယ်ဖျားသခင်တော့ချင်းမြောက်လိုက်တယ်။ကောင်းချီးပေးလိုက်တယ်။သို့တော်လည်းပဲပြဿနာကပါလေ။အဲ့ရဲ့နောက်ပိုင်းလေးမှာဖျားကပါဆက်ပြောလဲယေရှုခရစ်တော်ဘုရားကတရက်မှာငါ့ကိုဖာရီရှဲတွေစတုကဲလက်ထက်မှာငါအနံ့ချင်ခံရမယ်။ဘာသာကြီးကောင်းဆောင်တွေလက်ထက်မှာငါအနံ့ချင်ခံရမယ်။ငါ့ကိုဝိုင်းပြီးတော့နှိပ်ဆက်ကြလိမ့်မယ်။ဖမ်းခံရမယ်နှိပ်ဆက်ခံရမယ်။အသေးသက်ခံရလိမ့်မယ်။သုံးရမြောက်တဲ့နေ့မှာတော့ပြန်ရှင်မယ်။ဒီစကားကိုကြားတဲ့အခါမှာပေတျူကုဏဝအင်မတန်လူရှိသူရှိမှချီးကျူးခြင်းခံလိုက်ရတဲ့ပေတျူငါကွာဆိုပြီးတော့မှပျော်နေတဲ့ပေတျူကချက်ချင်းပဲနော်လူတက်ကြီးလှုပ်ပြီးတော့မှဘုရားသခင်ကောက်ချီးမြောက်ထားတာပဲဆိုတော့အထာနဲ့ပေါ့လေလူငယ်စကားနဲ့ပြောရရင်တော့ချက်ချင်းပဲယေရှုကိုအသာလေးဆွဲထုတ်ပြီးတော့မှခေါ်ပြီးတော့မှကိုတော် No လုံးဝမဖြစ်ရဘူးနော်ကိုတော်တားမြစ်တဲ့စကားတားမြစ်တော်မှာရိုးတားမြစ်တော်မှာမသက်ဆက်ချောက်ကိုဖတ်ကြည့်ပါအပြစ်တင်သောစကားနဲ့တားမြစ်တော်တွေ့ရတယ်အပြစ်တင်တယ်လို့ကျမ်းစာကမှတ်တမ်းတင်ထားတယ်ယေရှုကနော်ပေတရုကပြန်ပြီးအပြစ်တင်တာကိုတော်ဒီစကားလုံးဝမပြောသင့်ဘူးနော်လူတွေအများကြီးရှိမှကိုတော်ဒီလိုတော့မပြောသင့်ဘူးမလုပ်သင့်ဘူးကျွန်တော်အဲ့လိုလုံးဝအပြစ်မခံဘူးနော်ဟာတကယ်ကိုအထက်စီးရနေပြီတော့နော်ဤကြောက်ပေါ်မှာငါအသိကိုငါတိဆောင်မရဏတကားအောင်နိုင်မယ်စသဖြင့်ကောင်းကင်အခွင့်အာဏာမြေကြီးအခွင့်အာဏာအကုန်လုံးရထားတဲ့သူပုံစံမျိုးပေါ့သူကတို့အရန်ဝမ်းမြောက်ပြီးဘဝင်လေးဟပ်သွားတဲ့ပုံစံမျိုးနဲ့ယေရှုကိုတော့မှသွားသွားပြီးဟောက်တာကိုတော့အဲ့လိုမျိုးလုံးဝမပြောရဘူးမပြောသင့်ဘူးလူရှိမှစသဖြင့်ပေါ့အဲ့တော့ယေရှုကဘာပြောလဲအခုနောက်ပဲတကယ်ကိုကောင်းကြည့်ပေးတဲ့သူအခုတော့မဟုတ်တော့ဘူးအချင်းစာတဲ့ငါနောက်ကိုဆုပ်တယ်ယန်သူစာတဲ့ငါနောက်ကိုဆုပ်ပါလို့ကျမ်းစာတွေကရေးထားတယ်နော်
ချက်ချင်းပဲယန်သူစာတန်ဖြစ်သွားတယ်တင့်ကိုဖះကဟေးစာတန်ကြီးလို့ခေါ်ရင်ဖះမပြောပါနဲ့တငယ်ချင်းချင်းချင်းတွေ့ရင်တော့မှလှမ်းနှုတ်ဆက်ဟေးစာတန်နေကောင်းလားလို့ပြောရင်တင်ကြိုက်မလားမကြိုက်ဘူးเนาะအခုကတငယ်ချင်းချင်းမဟုတ်ဘူးเนาะဖះသခင်ကိုယ်တိုင်ကယေရှုခရစ်တော်ကိုယ်တိုင်ကပီတိကိုယန်သူစာတန်လို့ချက်ချင်းခေါ်ပလိုက်တာငါလုံမဲ့မှုကိုမင်းဝင်မတားနဲ့လူရဲ့ညံနဲ့စဉ်းစားပြီးဝင်မလုံနဲ့ဖះလုံမဲ့လုပ်ကိုချက်ချင်းပြောလိုက်တာအဲ့တော့ပီတုဆိုတဲ့သဘောတရားကလေပီတုဆိုတဲ့လူကခဏခဏနော်ဟုတ်ပြီဟေ့လို့လှုပ်လိုက်ရင်အဆက်ဝဲအကျိုးနယ်ဖြစ်တဲ့ဟာရေးကြီးပဲသူဟုတ်ပြီဟေ့လို့လှုပ်လိုက်တလွဲတွေကြီးပဲလူကခန်းကြီး20နဲ့အငယ်33မှာဒီနေရာမှာခုနကဖတ်တဲ့ကျမ်းပိုက်ပြီးအနောက်မှာပီတုကသခင်ကျွန်ုပ်ဒီကိုရောနဲ့အတူထောင်သေးတို့၎င်းအတိတ်ချင်းတို့၎င်းလိုက်ချင်းကအသင်ရှိပါ၏ဟုရှောက်နေတော်တဲ့။เนาะခုနကစံပိုက်လေးရဲ့နောက်ကလာတာ။ရန်သူစာရန်ကငါ့ကိုလာပြီးအခွင့်တောင်းနေတယ်မင်းတို့ကိုစကားချတယ်လို့เนาะဖြိုလဲဖို့အတွက်လှုပ်ရှားစေဖို့အတွက်လုပ်လိုက်မယ်။ယုံကြည်သောစိတ်မပြတ်စေဖို့ငါဆူတောင်းပေးနေတယ်။တည်ကြည်ပါမင်းရဲ့မိတ်ဆွေတွေညီကိုတွေလည်းတည်ကြည်စေပါ။အဲ့စကားပြောတဲ့နောက်ပါပေတူကချက်ချင်းပြောတာ။သခင်အကျွန်ုပ်ဒီကိုရောနဲ့အတူထောင်သေးတယ်လကောင်။အတိတ်တဲ့ချင်းတို့လကောင်ခံမှုရတဲ့အစင်းသိရှိနေတယ်နော်နောက်ထပ်အငယ်34မှာဘာတွေ့ရလဲဆိုတော့သခင်ဖျားကပီတယုငါဆိုဒီကယနေ့တွင်ချက်မတော်မီသင်သည်ငါကိုမသိဟုသုံးချိန်မြောက်အောင်ညှင်းပယ်လိမ့်မည်ဟုမိန်တော်မူ၏ပီတယုကအရင်စကားပြောတတ်တယ်နော် तू ကချက်ချင်းနော် reaction ချက်ချင်းကောင်းတယ် तू ကလေဟာကိုတော့အဲ့လိုမဖြစ်ဘူးနော်ကိုတော့အတွက်ဆိုကျွန်တော်ကချက်ချင်းရှိကနေဝင်ပြီးအသေးခံမှာကိုတော့နဲ့တူထောင်တဲ့လိုက်ဝင်မှာဟာစကားကတော့တကယ်ကောင်းတယ်ကျွန်တော်ယုံကြည်သူတွေလို့ပေါ့ဖះအတွက်ဆိုငါကအသက်တော်ကိုစက္ကတ်ထားတာဖះအတွက်ဆိုငါဘာပဲပေးရတကယ်တမ်းဖះတောင်းတဲ့ခါကျတော့ကိုတော့ဘယ်လိုလုပ်တာလဲတကယ်ဖះခင်တင်းရဲ့ထင်းရနေခေါ်သွားတဲ့အရာရှိတဲ့ခါနှုတ်ယူသွားတဲ့ခါကျတော့ကိုတော့ဘယ်လိုလုပ်လိုက်တာလဲခုနပြောတော့ကတော့ကိုရဲ့အသက်ကိုဖះကိုပေးတယ်ဆိုကိုရဘွားတစ်ခုလုံးဖះလက်ထက်အပ်တယ်ဆိုကျွန်တော်တို့ကိုကိုွယ်ချင်းတချင်းတွေဆိုတော့ကမှာအိုးကျွန်တော်ရဲ့စိတ်နှလုံးကိုရောကိုပေးရတယ်ကျွန်တော်ဘွားတစ်ခုလုံးကိုရောကိုပေးရတယ်ကိုရောနောက်တော့လုံလုံလဲလဲလိုက်ပါမယ်ရှိသမျှဆွေရလိုက်ပါမယ်တချင်းတွေတော့ဆိုတာပဲဒါပေမဲ့ဖះသခင်ကျွန်တော်ရဲ့အထဲကကျွန်တော်တို့ချစ်မြတ်နိုးတဲ့သူတွေကိုခေါ်ထုတ်သွားတဲ့အခါမျိုးမှာတော့လကောက်ကျွန်တော်တို့ပိုင်ဆိုင်ထားတဲ့ဥစ္စာပစ္စည်းတွေဆုံးရှုံးသွားခြင်းကြုံရတဲ့ခါမှာတော့လကောက်ကျွန်တော်အဲ့လိုမဟုတ်တော့ဘူးကျွန်တော်တို့ဒီပေတူးကဲ့သို့တော်သူများဖြစ်ပါတယ်ပီတုလည်းအရန်ကိုအတန်ကောင်းဟစ်တက်ပါတယ်ကိုတော့အဲ့လိုမဖြစ်ရဘူးနော်ဒါပေမဲ့ယေရှုကပါပြောလဲအရန်အပြောမကောင်းတဲ့ပီတုရဲ့ဒီညမှာကြက်မတော်မီမှာမင်းငါ့ကိုသုံးချိန်ညင်းပယ်လိမ့်မယ်နော်ဒီဟာလေးကခဏကျွန်တော်တို့နော်ဘိုင်ဘယ် quiz လုပ်တဲ့ခါမျိုးမှာလူငယ်တွေကိုအစီအစဉ်မှာတော့လောက်တော့ကျွန်တော်တရားဟောတဲ့ခါမှာခဏနဲ့ကျွန်တော်မေးတတ်တယ်နော်ထောင်ချောက်ဆင်းနဲ့မေးခွန်းပေါ့ခဏနဲ့မေးတိုင်းလည်းအဖြေမှားတယ်နော်ယေရှုခရစ်တော်ပီတုမငင်းပယ်ခင်မှာကြက်ပနဲ့ချိန်တွန်လဲလို့ပြောရင်online မှာရှိရတယ်ဖြည့်ကြည့်ပါဦးကြက်ပနဲ့ချိန်တွန်လဲတချို့ကတချို့ကဖြည့်လိုက်မယ်3ချိန်တွန်တယ်ဒီနေရာမှာကျွန်တော်ရှိမှာမရှိတဲ့အတွက်ကြောင့်ကျွန်တော်မကြားရအောင်သို့တော်လည်းပဲနော်အဲ့လို3ချိန်တွန်တယ်လို့ပြောတဲ့သူရှိတယ်ကြက်က3ချိန်တွန်တာမဟုတ်ဘူးပီတူ3ချိန်ညင်းပြီးမှကြက်ကတစ်ချိန်ပဲတွန်တာနော်ခဏအဲ့ဒါခံရတာနောက်ဆုံးတရားဟောနေရင်တော့မှတင်းဟုတ်ဆရာကြီးကိုယ်တိုင်တရားဟောဆရာကြီးကိုယ်တိုင်ကြက်3ချိန်တွန်တဲ့အခါမှာပီတူကယေရှုကိုညင်းပယ်တယ်မဟုတ်ဘူးပီတူ3ချိန်ညင်းပယ်ပြီးမှကြက်ကတွန်တာတစ်ချိန်ပဲဘာပဲဖြစ်ဖြစ်ပီတူညင်းပယ်မယ်ဆိုတဲ့အရာကိုယေရှုကကြိုပြီးပြောတယ်ဆိုတဲ့ဘောတရားစာတန်ကဝင်ပြီးလှုပ်ရှားပြန်လို့ကသူလှုပ်တော့မယ်အဲ့ခါမျိုးမှာယုံကြည်ခြင်းစိတ်မပြတ်နဲ့တော့ယေရှုသေချာမှားတယ်ထက်ခါနောက်တစ်ချိန်ကိဒရှိမဥယျံကိုသွားပြီးတော့မှဆူတောင်းတဲ့ခါမျိုးဆူတောင်းတဲ့ခါမှာငါ့အတွက်ဆူတောင်းပေးပါမကြခင်မှာတကယ်ခက်ခဲတဲ့အချိန်ကြီးကြုံရတော့မယ်အားလုံးသတိရှိကြပါဆူတောင်းပါဒီချိန်ကအရန်ရေးကြီးတဲ့အချိန်ဖြစ်တယ်ငါခဏသွားပြီးဆူတောင်းမယ်မင်းငါတို့အတွက်ဆူမင်းတို့ငါ့အတွက်ဆူတောင်းပေးပါယေရှုမှားထားပြီးတော့မှသွားပြီးဆူတောင်းတယ်နဖူးကချွေးကသွေးခဲ့သူကြတယ်တကယ်ကိုခံစားချက်ကြီးစွာနဲ့ယေရှုအသေးအတန်ဆူတောင်းတယ်သူပြန်လာတဲ့ချိန်မှာခုနကအတန်ကောင်းဟစ်တဲ့ပေတူးနဲ့အုပ်စုတွေအကုန်လုံးကခရူခရောနဲ့အိမ်မောကြနေတယ်။နှိုးပြီးပြောတယ်ယေရှုကငါ့အတွက်ဆုမတောင်းပေးဘူးလားဒီလောက်အရေးကြီးတဲ့ချိန်မှာပေတူးဆိုတဲ့သူကလေတော်တော်စကားပြောကောင်းတာအခုလည်းပါပြောလဲသီလားကိုတော်ရေးတဲ့စိတ်မူကစေတနာရှိ냐တော့လဲကိုမူကအားနေတယ်နော်
เนาะဖြည့်ဖြည့်လိုက်တဲ့ဖြည့်လေးအရန်ကိုသဘောကျစရာကောင်းတယ်စိတ်ကအရန်စင်နာရှိတာเนาะကိုရောအတွက်ဆိုရင်ဟာဘလို့ပဲဖြစ်ဖြစ်ကျွန်တော်ဆူတောင်းပေးချင်တာเนาะဒါပဲလေဒီနေ့တဏီကုန်ပင်မန်းနဲ့ကိုခန္ဓာအားနဲ့လို့အိပ်ပျော်သွားတာစင်ကြယ်ရန်ကောင်းတယ်အဲ့ဒီညမှာပဲလာပြီယောမစစ်သားတွေရောက်လာတဲ့ခါမှာအုပ်စုလိုက်ရောက်လာပြီးတော့မှဖမ်းဖို့လုပ်တဲ့ခါမှာပီတုဘာလုပ်လဲကိုရောအတွက်ဆိုရင်ကျွန်တော်เนาะအသက်ပဲတေးရတေးရထောင်ထဲပဲဝင်ရဝင်ရသူပြောထားတာကိုအဲ့တော့ဒီချိန်မှာလည်း तू ကထပြီးတော့မှဘာလုပ်လဲစတန်းကိုဆွဲထုတ်ပြီးတော့မှအားရပါရဝင်ခုတ်တာဒါပီတူဆိုတဲ့ तू ကလေအမြဲတမ်းလှုပ်တိုင်းတလွဲလှုပ်တက်တာအခုလည်းပဲဝင်ပြီးခုတ်တာခုတ်ရင်ခေါင်းကိုပြတ်အောင်ခုတ်ရမှာပေါ့မဟုတ်ဘူးအခုကနေရွက်တဲ့ကြည့်ထားကလွဲသွားတယ်ခုတ်လိုက်တဲ့အရာကလွဲချော်ပြီးနားကိုပဲထိတယ်ခေါင်းကိုမထိဘူးလှုပ်တော့လှုပ်ပါရဲ့ဒါမှတလွဲဖြစ်တယ်ယေရှုကဟေးအဲ့လိုတော့မလှုပ်နဲ့လေညဝစွာနေပါပင်နာလည်းနေရွက်ပင်နာကြာတော့လေလိုက်ရှာပြီးတော့နေရွက်ကိုပြန်ပြီးတက်ပြီးပြီးတော့မှဆူတောင်းပြေခါပြန်ပြီးနေရွက်ကနော်ပြန်ဆက်သွားပြီးတော့မှကျမ်းမာသွားတယ်အဲ့တော့ယေရှုခရစ်တော်အဖမ်းခံရတဲ့ချိန်မှာပေတုအဝေးကနေထွက်ပြေးရတယ်ထွက်ပြေးပြီးအဝေးကနေအလွန်ဝေးတဲ့နေရာကနေလိုက်တယ်လို့ကျမ်းစာကမှတ်တမ်းတင်ထားတယ်အနီးကမနေရတော့ပရမပြောတာတော့အတူထောင်ထဲဝင်ဖို့အခုတော့မဟုတ်တော့အဝေးကနေပဲအစဉ်ပြေးရလားသူလည်းလွတ်အောင်နော်လိုက်လဲချောင်းကျင်သေးတယ်သူကလဲကြောက်လဲကြောက်သေးတယ်ဒီလိုလူမျိုးအဲ့တော့ယေရှုပြောခဲ့သလိုပဲတဏျာပြီးတဏျာတဏျာပြီးတဏျာသုံးချိန်တိုင်းတိုင်းတယောက်ကမေးတယ်မင်းကတပည့်ဟုတ်တယ်မလားဒီယေရှုရဲ့တပည့်ဟုတ်တယ်မလားကျွန်တော်နဲ့မဆိုင်ဘူးကျွန်တော်မသိဘူးကျွန်တော်သူ့ကိုလုံးဝမသိဘူးငင်းခဲ့တာသုံးချိန်ဖြစ်တဲ့ခါမှာကြက်တော်လာပြီယေရှုကသူ့ကိုလှမ်းကြည့်တယ်ကျမ်းစာလေးဖတ်ရအောင်အငယ်60မှာပီတူကအချင်းလူတင်ပြောသောအရာကိုငါမသိဟုဆို၏ထိုစကားကိုပြောသောခဏချင်းတွင်ကြက်တွန်လေ၏အငယ်61ထိုခါသခင်ဖျားသည်လှဲ့၍ပီတူကိုကြည့်တော်မူ၏ကြက်မတွန်မီတင်သည်သုံးချိန်မြောက်အောင်ငါကိုညင်းပယ်လိမ့်မည်ဟုမိန့်တော်မူသောစကားကိုပီတူသည်တတိယသဖြင့်အဲ့မှာပီတူတတိယသွားပြီယေရှုရဲ့အကြည့်ထဲမှာယေရှုလှဲ့ကြည့်လိုက်တဲ့အကြည့်ထဲမှာစကလုံးပေါင်းမြောင်များစွာပါသွားပြီအတိတ်ပဲတွေမြောင်များစွာပါသွားပြီအဲ့ဒီအမြင်အဲ့ဒီအချိကိုပေတူတွေးလိုက်တာနဲ့ငါသွားပြီဟုတ်တယ်ငါညင်းပယ်မိပြီအငယ်62မှာအပြင်သို့ထွက်၍ပြင်းစွာငိုကြွေးလေ၏သူ့ရဲ့ယင်ထဲမှာမခံစားနိုင်လောက်အောင်ကိုနာကျင်ခြင်းဖြစ်လာတယ်ချီခွဲဝန်းနေခြင်းဖြစ်လာတယ်ယူကျုံးမြဖြစ်လာတယ်ငါရဲ့ဖျားကိုငါစိတ်ပြက်စေခဲ့ပြီငါရဲ့တခင်ကိုငါစိတ်ပြက်စေခဲ့ပြီငါအတော့မချဘူးငါတပည့်တယောက်မဖြစ်သင့်ဘူးငါဒီလောက်ထိတော့အပြောထားပြီးကမှဒီလောက်ထိရဲရင်ရှိနေပြီးကမှအခုငါတရေဘောကြောင့်မိပြီငါတတိမရှိရသူအရန်ကိုနာကျင်ချေခွဲခြင်းဝမ်းနေခြင်းနဲ့အဲ့ဒီအရက်ကနေသူထွက်သွားတယ်ယေရှုရဲ့အသေးခံကြောင့်သူကြားရတယ်သူဝမ်းနဲ့ပက်လက်နဲ့ဘလောက်တောင်နာကျင်တယ်လဲဘလောက်တောင်သူခံစားသွားရတယ်သူကသူမထိုက်တန်တော့သူဘူးလို့သူခံစားရလုံတဲ့အခါမှာသူပါလို့လေငါကငါဖမ်းပြီးတော့မှအသက်မွေးဝမ်းကြောင်းပြူတဲ့တငါတဲ့အလုပ်ကိုပြန်လုပ်တယ်ယေရှုမဿဲအခန်းကြီး16မှာပြောခဲ့တဲ့ငါအသင်းကိုငါတိဆောက်မယ်မရဏနိုင်ငံတကားတို့ကမနိုင်ရအဲ့ဒီဂတိတော်စကားအဲ့ဒီပရောဖက်ဖြူချက်စကားအဲ့ဒီပိတ်သိက်ကိုသူဘာမှလက်မခံနိုင်တော့သူစိတ်ထဲမှာငါမလုတ်ခဲ့တင်ဘူးငါမပြောခဲ့တင်ဘူးငါရှောင်မထွက်သွားခဲ့တင်ဘူးငါကိုဒီလောက်ယေရှုကချစ်ရတာနဲ့ငါဘက်ကဒါလေးတောင်ပြန်မပေးဆက်နိုင်ခဲ့ဘူးသူ့ကိုသူယူကျုံးမရဖြစ်တယ်အချိန်လေးပေါ်မှာယူကျုံးမရဖြစ်တယ်တနှုံနှုံနဲ့သူ့ရဲ့ယင်ထဲမှာခံစားရတယ်ငါကိုအလုတ်ကိုပဲသူလှုပ်ပြီးတော့မှငါကိုအလုတ်လှုပ်နေပြီးမှသူ့ရဲ့စိတ်ထဲမှာတမြင့်မြင့်လောင်ကျွမ်းပြီးနာကျင်ချေခွဲဝမ်းနေခြင်းနဲ့ဖြတ်ကျော်ရတယ်အဲ့ဒီအချိန်မှာယေရှုရောက်မလာပါဘူးသူနာကျင်တဲ့အချိန်ကာလသူဖြတ်တန်းခဲ့ရတယ်ဖြတ်တန်းနေရတယ်ဒါမဲ့ဖခင်ကဝင်ပြီးမှသူ့ကိုမနှင်းသိမ့်သေးဘူးဒီတိုင်းပဲလွတ်ထားလိုက်တယ်ချစ်တော်ညီကိုမောင်နှမများဒီလိုခံစားချက်မျိုးသင်ခံစားဖို့မှာပါဒီလိုနာကျင်မှုမျိုးသင်ဖို့မှာခံစားဖို့မှာပါအဲ့ဒီအချိန်မျိုးမှာဖခင်ကဘယ်ရောက်နေသလဲသင်တွေးမိပါလိမ့်မယ်ဆူတောင်းတဲ့ခါမှလည်းပဲဆူတောင်းခြင်းအဖြေမရသလိုသင်ခံစားရလိမ့်မယ်ဖခင်ကငါ့ကိုဂရုမစိုက်တော့ဘူးလားသင်ဘဝအတ္တဓာတ်ထဲမှာဒီလိုမျိုးခံစားချက်တွေရှိလိမ့်မယ်အခုပေတရုအရန်ခြေခွဲဝန်းနေပြီးတော့မှနောင်တရယူချုံမရဖြစ်နေတဲ့အချိန်မှာဘုရားသခင်ပဲရောက်နေတယ်သူကိုနှစ်သိမ့်ပေးမဲ့သူတယောက်လေးတောင်မရှိဘူး
จตอนนี้กูมามาโรเอรีนอกกวยมายิ้วเจ็ดสิเดอาจารย์สิสิเดသင်တို့ဒီနာကျင်ခြင်းထဲမှာခဏထဲလိုက်တဲ့ချိန်တွဲမှာတယောက်ကမှသင်ကိုနှစ်သိမ့်မဲ့သူမရှိဘဲနဲ့သင်ခြေခွဲဝန်းနေဆိုတာတယောက်ထဲဝန်းနေပက်လက်နဲ့ဘယ်သူမှကဲမဲ့သူမရှိဘယ်သူမှခုမဲ့သူမရှိဘယ်သူမှခံစားချက်ကိုဝေးများမဲ့သူမရှိဘုရားသခင်ကိုအော်ဟစ်တော်လဲဘုရားသခင်ဆီကဘာတန်မှမလာပါမှမကြ aya ဘုရားသခင်ငါရဲ့အဝေးမှာရှိနေပြီလားဘုရားသခင်ကဆွန့်ပြစ်သွားပြီလားလို့တော့မှခံစားရတဲ့အခြေအနေမျိုးကိုဘုရားသခင်တမင်တကာသင်ကိုရွေချက်ရှိရှိနဲ့ပေးတွေ့ပါတယ်အဲ့ဒီမျိုးဘုရားသခင်ကလေနာကျင်ခြင်းကို package light ကိုပြင်ထားတာရှိတယ်ပေတူချေခွဲဝမ်းနည်းမှုနာကျင်မှုယူကျုံမရမှုတွေနဲ့ဖြတ်ကျော်ပြီမြဲအဲ့ဒီဖြတ်ကျော်ခြင်းအချိန်ကာလတစ်ခုရောက်လာတဲ့အခါမှာဘုရားသခင်ဝင်မလာပြီမြဲဖြတ်ကျော်ပြီးသွားတဲ့အချိန်ကာလတစုံတစ်ခုသောအချိန်ကာလရောက်လာတဲ့အခါမှာတော့ယေရှုခရစ်တော်ဘုရားကိုယ်တိုင်သူ့စီကိုရောက်လာပြီယေရှုခရစ်တော်ရောက်လာတဲ့အချိန်မှာသူ့ရဲ့အသက်တာထဲမှာနောင်တတွေနဲ့အစင်သင်ဖြစ်နေပြီဒီအချိန်မှာငါရဲ့သခင်ပြန်ပြီးတွေ့ရရင်တော့သူ့ဘာပဲခိုင်းခိုင်းကအကောင်းဆုံးလုပ်မယ်သူရဲ့အနာကဘယ်တော့မှဆွန့်ခွာမသွားတော့ဘူး။နောက်ဆုံးငါရဲ့တခင်ငါကိုစူရင်ဆဲရင်တော့မှငါဝမ်းမြောက်စွာခံယူမယ်။ငါကျေနပ်စွာခံယူမယ်။ငါအဲ့လိုခံယူဖို့ရတဲ့ထိုက်တန်တော့သူဖြစ်တယ်။သူ့ရဲ့နှလုံးသားထဲမှာနောင်တအပြည့်နဲ့ဖျားအတွက်နှလုံးသားကအစင်သင်ဖြစ်နေပြီ။ယေရှုခရစ်တော်ရောက်လာတယ်။ရောက်လာတဲ့အခါမှာကျွန်တော်တို့ကယေရှုခရစ်တော်နေရာမှာဆိုရင်တော့ပေတရုလာခဲ့အောင်လာခဲ့အောင်လာခဲ့အောင်။အေးအခုမင်းစီကရောက်လာပြီ။မင်းဟိုတုန်းကလှုပ်သွားတဲ့အကိစ္စမင်းမှတ်မိလား။ကျွန်တော်တို့သာဆိုရင်တော့ကောင်းကောင်းပေတရုကိုလေတော်တော်လေးကိုပြောမှာမင်းကငါမှာတော့သုံးနှစ်ခွဲလုံးလုံးပြုစုလိုက်ရတာမင်းကိုချစ်လိုက်ရတာမင်းကိုလေ့ကျင့်ပေးခဲ့လိုက်ရတာမင်းတို့ငါရက်တီပေးခဲ့လိုက်ရတာငါဒုက္ခရောက်ချင်တော့မင်းထွက်ပြေးတယ်ကွာငါနဲ့ခင်မင်းရင်းနှီးမှုတော့မှလူများမေးတဲ့ခါမှာငါမသိဘူးငါမသိဘူးဆိုပြီးတော့မှမင်းညင်းတယ်ကွာမင်းတော်တော်ဆိုးတဲ့ကောင်ပဲတစ္ဆာဖောက်တဲ့ကောင်ပဲကျွန်တော်တို့သာဆိုရင်တော့ပြောမိမှာဒါပေမဲ့ယေရှုကလေသူ့စီလာတဲ့ခါမှာအပြစ်တင်စကားပြောဖို့လာတာမဟုတ်ဘူးယေရှုကောင်းကောင်းသဘောပေါက်တယ်သူဖြတ်ကျော်ခဲလိုက်ရတဲ့နာကျင်ခြင်းအချိန်ကာလအတွင်းမှာပေတရုရဲ့နှလုံးသားကြိုးပဲ့ကြေမွပြီးဖျားအတွက်အစင်သင်ဖြစ်နေပြီဆိုတာယေရှုကနားလဲတယ်ဒါကြောင့်တွေ့ဆုံတဲ့ခါမှာဘာနဲ့ပဲဆုံသူ့ကိုကြိုဆိုလဲချစ်ချင်းမြတ်တာနဲ့ပဲကြိုဆိုလာပါငါချစ်သားတို့ကန်းနာကိုရောက်လာတဲ့ခါမှာမုံနဲ့ငားကင်ကိုယေရှုကိုယ်တိုင်ကကြွေးမွေးတယ်ပြီးတော့ယေရှုကမေးတယ်ပေတရုငါကိုချစ်လားသုံးချိန်တိုင်တိုင်ယေရှုကိုညင်းပယ်ခဲ့တဲ့ပေတရုကိုယေရှုကတဖန်သုံးချိန်တိုင်တိုင်မင်းငါကိုချစ်လားပြန်ပြီးမေးပါတယ်ငါကိုချစ်ရင်ငါတို့ကိုကြွေးမွေးပါထိန်ချောင်းပါငါတို့ကိုကြွေးမွေးပါအဲ့ဒီစကားရဲ့နောက်ပိုင်းမှာယေရှုနဲ့တွေ့ဆုံပြီးနောက်ပိုင်းမှာငါရဲ့သခင်ကငါ့ကိုအပြစ်မတင်တော့သူဖြစ်တယ်။ငါဒီလောက်ဆိုးခဲ့တာတော့ငါဒီလောက်သစ္စာဖောက်ခဲ့တာတော့ငါဒီလောက်တာဝန်မချေခဲ့တာတော့မှငါရဲ့သခင်ကငါ့ကိုချစ်နေသေးတယ်။ငါ့ကိုလက်ခံနေသေးတယ်။အိုးငါရဲ့သခင်ကငါ့ကိုတန်ဖိုးထားနေသေးတယ်ဆိုတော့သူသဘောပေါက်သွားပြီးတဲ့နောက်ပိုင်းမှာသူ့ရဲ့နာမည်ပေတရုဆိုတဲ့စကားတိုင်းအဲ့ဒီနောက်ပိုင်းမှာရင်းရိုင်ခြင်းမရှိတော့ဘဲနဲ့ကရှုကမှုတို့လှုပ်တဲ့လှုပ်ရမျိုးမရှိတော့ဘဲနဲ့မရင်ချက်တဲ့အတ္တတာမျိုးမဟုတ်တော့ဘဲနဲ့တည်ကြည်သောအတ္တတာလေးနဲ့သောအတ္တတာဝိညာဉ်ရေးရပိုင်းမှာဖခင်တယောက်ကဲသို့ခေါင်းဆောင်တယောက်ကဲသို့အသင်းတော်ရဲ့ဖခင်ဖြစ်လာခဲ့တယ်ဟာလေလုယာနာကျင်ခြင်းနဲ့ဖြတ်တန်းခြင်းမရှိခဲ့ရင်သူဆက်ပြီးရင်းရိုင်နေဦးမှာပဲအခုတော့အဲ့ဒီနာကျင်ချိန်ခွဲခြင်းတွေကိုဖျက်ချော်ပြီးတဲ့အခါမှာသူဒီရင့်ကျက်သောဝိညာဉ်ရေးရကောင်းဆောင်ဝိညာဉ်ရေးရဖခင်တယောက်ဖြစ်လာပြီးအသင်းတော်မြောက်များစွာယူဒလူမျိုးမြောက်များစွာဂျူးလူမျိုးမြောက်များစွာသူအပြည့်3000 5000ပြောင်းလဲပြီးတော့မှယုံကြည်သူတွေဖြစ်လာတယ်လူတွေကိုမွေးဖွားစေတဲ့သူဖြစ်လာတယ်ဘယ်ရဲ့နောက်ပိုင်းမှာလဲနာကျင်ခြင်းရဲ့နောက်ကွယ်မှာနောက်နာကျင်ခြင်းရဲ့လွန်မြောက်တဲ့အချိန်ကာလမှာသူ့ရဲ့ဘဝတတကတကယ်ကို productive life မွေးထုတ်ပေးနိုင်တဲ့တန်ဖိုးရှိတဲ့တတဖြစ်လာတယ်။ချက်တော်ညီကောင်မတို့မများကျွန်တော်ဒီနေရာမှာအားပေးခြင်းနဲ့သင်နာကျင်ခြင်းကြုံတွေ့ခံစားရပြီဆိုရင်သင်ရဲ့ဘဝတတကိုနာကျင်ခြင်းကနေပြီးတော့မှမကြည့်ရှုပါနဲ့။ကျွန်တော်ပြန်ပြီးပြောခြင်းနဲ့နာကျင်ခြင်းအမြင်ကနေသင်ရဲ့ဘဝတတကိုမကြည့်ပါနဲ့။နာကျင်ခြင်းအမြင်ကနေသင်ရဲ့ဘဝတတကိုကြည့်တယ်ဆိုရင်သင်ရဲ့နာကျင်ခြင်းတွေကနေသင်ဘယ်တော့မှယုံမထွက်နိုင်ဘူးချစ်တော်ညီကောင်မတို့ယုံမထွက်နိုင်ဘူးသင်နာကျင်ခြင်းကိုပဲအာရုံစိုက်နေတဲ့အခါမှာအဲ့ဒီနာကျင်ခြင်းကနေတစ်ဆင့်သင်ကသင်ကိုယ်သင်ကြည့်တဲ့အခါမှာသင်အားမရဘူးမကျေနပ်နိုင်ဘူး
คว่ำลงไหนบูอะไรนาจินจินอันนี้ตั้งตู้มีอาโกจีนเลยเบเปรอมาใส่มาจีนอันไหนบูอะไรตู้จังอะไรตู้จังอะไรจังพี่ลาดาอะไรเมนจังตู้สกับย้อนเลยเบตู้ยังสกับย้อนจิงกูเต็งข้ามาพี่ไหนนอบูหัวสีรนันเนี่ยจำเป็นทำให้ติงกูเหนื่อยเลยติมีนลาดาจังเนี่ยติเทมันนาจินจินชินเลยอะไรนาจินจินอันนี้ลูเรกูมีเย่ประตูมามากาวเนี่ยเลยติแล้วมาแค่ไหนนอบูนาจริงๆเนี่ยกูกลัวเรื่องความอะไรแบบพี่ยายมีมาดูกูตุ้ยจงขันใจพี่ยายกินเอาเย็นเช็ดเอ้สุดเลยน้องพี่ยายเช็ดเช็ดมีอะไรมาจ่ายมีอะไรมาหูดับบุกูรอกูรอเยอะสุดเลยจนเราบอกแต่เราดีแล้วเราขันใจนี่อะไรกูรอมาตีบุลากูกูตั้งนานเลยสินาจริงเนี่ยสิ่งนี้มีอะไรจ่ายมีมาดูอะไรมากูกลัวไปจอมาพี่ยายจีเรียดูเรื่องอ่ะฮะทีเดียวพี่ยายมีมาดูมายังกูตุ้ยจงขันใจเนี่ยจีโอมีอะไรเนี่ยมีขวัญเนี่ยอาแม่น้องบอกตุ้ยกูตุ้ยยันตั้งนานบินกูหูนี่ละแต่เจ้าเลยนาจริงๆเนี่ยกูบนกว่าเราหน้าเท่าอย่างนี้หน้าจริงจริงเนี่ยหน้าเท่านะทีนี้ที่อาหัวเจ้าก็เงาแต่แต่สองเบี้ยวละงาเจ้าอุศยากาตีรถที่อาหัวเจ้าเดี๋ยวมันงาเจ้าเทห์หัวละที่เสียมันที่ยาวหน้าจริงจริงเนี่ยเจ้าสาวเพื่อนเข้ามาเจ้าสาวเดี๋ยวมายันตุยตัวกูชูเมย์ป้ายูกูน้องป้ากูชามเมย์ตัวกูชูเมย์น้องยูริกูชูเมย์โอ้ในเซมเมย์ดารีตุยเข้ามากูรอตุกูกองกองน้องยศสิเดี๋ยวมากูกูน้องมาเก้าเบี้ยวท่าเดียวตุกูกูหน้าจริงลุเดียวตุยมีหน้ากูเป็นมีนี่ละตู้ก็มีตาโป้ยังตู้กางเปล่ามามีแค่กูปงท้าตะเกียบพี่เมย์อ๋อยังกูจีเนี่ยส่วนไอ้เจ้าสาวเพ่งคว้าดิยังยานี่นะบ้านบ้านนี่เพ่งนี่ละเลยน่าจริงจริงเนี่ยพัดดอกเจ้าสาวยังอันนั้นได้เบิกอ่ะพี่ว่ามาขันซ่ารู้เช่นเลยเนี่ยเจ้าสาวยังอดีตก้าเจ้าอย่างกูมาขันซ่าไปเนี่ยน่าจริงจริงงานเทกันนี่เบ้อดีตเบ้พ่อนี่ละชิมยาวเมย์ส่วนอ๋องาชิมยาวดมไอ้ลูเรียทำมางายาวดมด้วยจ่าดีเลยว่าไอ้เชิงกาลาใจเป็นเจ้าสาวแบบเป็นน่าจริงจริงเนี่ยพันนี่เลยส่วนยังอะไรเจ้าสาวก็เต็มบัวแต่ดาวคงอาพี่เนี่ยที่สาวปีไหนน้องมาบอกแต่เจ้าชุดอันนี้กูมารู้มารู้น่าจริงจริงเนี่ยบัวแต่ดาวจี้เองตีเนี่ยบัวแต่ดาวกันเลยอะไรน่าจริงจริงเด็กันเลยข้าที่จริงเด็กันเลยจี้กูเองจริงอันนี้เป็นออกมาโยมทวันไอ้น้องแต่เจ้าชุดอันนี้จริงเนี่ยน่าจริงจริงเด็กันเลยตีเนี่ยบัวแต่ดาวมาจี้เนี่ยเบิกานี่จี้อ่ะมั้ยไอ้นาจินๆเนี่ยลุ่มหยอกชินเลยส่วนนาจินๆโกพระพุทธทခင်เนี่ยอัจฉันซีดอพระพุทธทခင်เนี่ยยีเหวเจ็ดยีมั่นเจ็ดยีเหวเจ็ดชี้จินแท้ก็นี่ประมาณนาจินๆโกจี้ไล่ไปဟုတ်တယ်အခုငါနာကျင်နေရအခုငါ့ကိုဒီလိုပြောခံနေရအခုငါဒီလိုအခြေအနေကြုံတွေ့နေရတယ်ဒီလိုနာကျင်ခြင်းနဲ့ဖြတ်သန်းနေရဒါပေမဲ့ဘာတွေ့လဲငါရဲ့ဘဝတတရင်းချက်ဖို့ဘုရားသခင်လှုပ်ပေးနေတာငါရဲ့ဘဝတတအဖြစ်သူတို့ဘာတွေကောင်းကြီးခံစားဖို့အတွက်ငါ့ကိုအရင်ဘုရားသခင်ကခံစားခိုင်းနေတာသူတို့ဘာကိုကိုကျင်းစားတယ်ပြီးသူတို့ဘာကိုတကယ်ကူညီဖေးမနိုင်တော့သူဖြစ်ဖို့ရလုံကဘုရားသခင်ငါ့ကိုအရင်ပြုတ်ပြင်နေတာဘယ်ကနေကြည့်လိုက်တာလဲဖျားသခင်ရည်ရွယ်ချက်ရှိတယ်။နာကျင်ခြင်းနဲ့မှဖျားသခင်ရဲ့အကြံစီရှိတယ်ဆိုတော့ကိုသင်ကအဲ့ဒီအကြံစီအဲ့ဒီရည်ရွယ်ချက်ကနေသင်ရဲ့နာကျင်ခြင်းကိုကြည့်လိုက်တဲ့ခါမှာနာကျင်ခြင်းကသင်အတွက်ပေါ်ပါသွားတယ်။ခံနိုင်ရရှိသွားတယ်။ကိုတော့ဂျေစုတင်ပါတယ်။အခုနာကျင်ရတော့လည်းပဲအဲ့ဒီနာကျင်ခြင်းကမကြခင်မှာသူတို့ဘာတွေကောင်းကြီးဖြစ်တော်မယ်။ဟာလေလုယ။သူတို့ဘာတွေကောင်းကြီးဖြစ်တော်မယ်။စဉ်းစားကြည့်ပါညီကိုမောင်မားတို့။သင်ရတက်တာထဲမှာနော်တင်းရကိုခန္ဓာမှာကိုဗစ်ဖြစ်တယ်ကိုဗစ် -19 ဖြစ်တယ်အဲ့ရတဲ့မှာလဲအယမ်းနာချင်ချေခွဲရတယ်နော်ကိုဗစ်ဖြစ်တဲ့သူတွေခံစားရပါလိမ့်မယ်တကယ်မလွယ်ဘူးပင်ပင်မမဖြတ်ကျော်ရတယ်ကျွန်တော် second wave မှာကိုဗစ်ခံစားရတယ်အဲ့ရတဲ့မှာလဲတယ်မထနိုင်ဘူးအစားလည်းမစားနိုင်ဘူးတော်တော်ကိုခက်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 ဖြတ်ကျော်ရတယ်အောက်ဆီဂျင် level အယမ်းကြအဲ့တုန်းကออกซิเจนชูออกมาสอไม่ติดกูดีไดนเป้จိတ်မိပြီးတော့မှအသက်ကိုမရမကชูပြီးတော့မှဖြတ်ကျော်ခဲ့ရတယ်ဒါကြောင့်ကိုဗစ်ဝေနာခံစားရတဲ့အရာကအရန်ကိုနာကျင်ရတယ်ခက်ခဲရတယ်စိတ်တက်ကြရတယ်စိတ်ပင်ပန်းရတယ်ဝမ်းနေရတယ်နောက်ဆုံးလေတိုက်ပေါ်တော့မှခုန်ချခြင်းလောက်အောင်လို့ဖြစ်လောက်တဲ့ ठी တော့မှနာကျင်ဝမ်းနေရတယ်ကြေကွဲရတယ်เนาะပင်မန်းတဲ့အရာကိုခံစားခဲ့ရတယ်ဒါကြောင့်ကိုချင်းစားဒီချမ်းမှချင်းပြန်ရလာတဲ့ခါမှာအခုကိုဗစ် -19 ရောဂါဝင်တာခံစားနေရသူတို့မြင်ရင်အယမ်းကိုကိုချင်းစားတယ်ဘလောက်တော့သူတို့ပင်ပန်းနေမလဲ။ဘာကြောင့်လဲကိုဖြစ်ဘူးလို့ကိုဖြစ်ဘူးလို့ချက်တော်ညီကိုမောင်မားတို့ကိုတိုင်းခံစားခဲ့ဘူးမှသူတပါဘလို့ခံစားရမလဲဆိုတော့ကျွန်တော်တို့ကနားလေတာလူဆိုတဲ့အရာကလေသူများပြောတဲ့ရောက်နားထောင်ရင်မှကိုဗစ်ခံစားဒီလိုဒီလိုခံစားအော်ဟုတ်လားဟုတ်လားဒီလောက်ပဲအော်တနာပါတယ်ပါဇက်လေးပဲနှုတ်ကစေတနာမှာပါကိုချင်းစားချင်းစိတ်မရှိဘူး
ีกูมันมาดูแต่แม่เบ้เฉยมาชีเลยกูกูได้ไอ้ยาเรื่องปั่นเล่นตัวมาเล่นตัวมาอ๋อพี่อาณาเรื่องตัวเปล่าหรอกแค่ใจอ่ะมันเลยอะไรข้าจะมาโยกเอาเนี่ยพี่นี่เรื่องตัวกูตัวเรื่องข้ามาตะเก้กูนั่งลงด่าเรื่องลาเรื่องจีกูเอเจนต์น้าเจนชิชิมีด่านเนี่ยกูเจนสาสินเนี่ยตัวกูจุ่มวิปิสุเจนสุราปอทว่าลาราซีทว่าลาราหนีกูมันมาดูโยกเอาเนี่ยมาแค่ใจปุ่ยเลยปลุกเทนตีละฮะพยายามจะเข่งกับกวยการ์ดแต่ตัวพยายามผิดเลยนกไม่ดมมาไม่ยัดดีละนกไม่ดมมายัดดีเองเปโลโลเนาะไม่ใช่มาจีเพี้ยมเลยอะกูง้ากูจีง้านกไม่ดมมายัดดีละเปโลมันพยานาจีมาลาบแบบนี้เลยกูว่าจ้าเลยง้ากันนกไม่ดมนายัดดีง้าพยายามกวยการ์ดอะไรโฮลูรีก้าพยายามมาบ่พยานเนี่ยมาเฉยมีอยู่ละโฮลูก้าเราพยายามมาบ่พี่เลิกท่าร่างกูโฮลูก้าเราพยายามมาบ่นกไม่ดมกูเว้นมาโมงแค่น่ะตัวบ้ากูอภิสิทธิ์เองชีดโลกูกูเลยฮู้ลาบิโลเทนเนี่ยพอเว้นเลยเฮชเองกูอยากเทมาชีลาเลยได้สามุเชนคนละบ้านยี่กูมานุมาโรเนาะกูกูได้มาจอมบูตีตัวยี่ตัวมีอากูจะมาสานานะแต่พูดยี่กูมานุมาโรไอ้รอกูก็มาพิ้งผู้ยังกูก็มาเปลี่ยนละผู้ยังตัวบ้าพิ้งอะไรยาเสียดูข้าอย่างเปลี่ยนละเดียกูติงก้ากูจะมาสานานะบุยิ่งชุกข์ก็ดอกการอัลลุมฮอบุนารุเยจิบรอฮิมิงะมาสานานายนดอดูมาเจนานายนดอดูมาหอบูเดบ้าจังเลยตัวตุกัดกูได้ดุขะสิเอโกแข่งเกย่าเดตัวจังติงแข่งซานี่ย่าเดจโนแข่งซานี่ย่าเดนาจินจีกเวแข่งซามูกังกังกูจินซาบิจินนาตนาเตดอดูพี่เดเยชูขุดอพยากูได้แข่งซาบิกูได้กูจะแข่งซาจินเนี่ยเปลี่ยนบิดตัวบ้ากูจินนาปีนายนดอดูพี่เดยันเนี่ยติงเนี่ยจโนย่าตัดตาเรมาเลเบกูได้กูจะพี่เดนจะมาชีเดบุสโอยันตัวบ้ากูติงมาสานาตายผู้ยิ่งกูมารมารุแต่จะเอาเชิดอนุมานมาดูจะเอาอาบีเจนกูแรงกูจะแข่งซาบุมาหน้าเลยนะจะเอาสาวมาเนียร์เรชิงกาลาไอ้หน้ามัจจาดีกบยันจะจะเอาดิตาเนียร์เรชิงกาลามาจะเอาสาวมาเนียร์จะเอามาเวงเวงมิชิบมีบ้าเลยเอาวิมายาวนี่เลยจะเอาเงี้ยกูอะไรเอาวิมายาวนี่เลยจะเอาเดียวเดียวยังก็มีมายงกันยาเรื่องการละชีเลยสุดยอดจนนี่ได้มาทำเองทราบอย่างลงอ่ะทำเองใส่มาทราบด้วยจะดอกบัวกูแค่พี่จะแต่งแต่ชั่วเช่นนี้สุดจนทำเองเด้มาสาเกย์จนเราเล่ามาเปอร์เซ็นต์ยาหยาบีสุดไอ้ที่ยาจนเราดูยันต่างบุชีทำเองตัวเวกังอาเซ่เนาะที่มาเสียดีเวเลชีเสียดีเวกังกังตีเลยจนเราสาวมาดูนี่ละเรื่องตัวเราตังหัวตัวมีบาขนาดแม่ปูปีระบูจีบาตุสุจนว่ามีพี่มาสายอะไรก็ยังสายสุดแล้วจนว่าข้าเดียมาจนว่าเดียวเทียนนี่อะไรชิงข้าลามีมาสาบุปเสมชิบปเสนตียาลียาเย่ทำเองะสาบุเอกะงาเซเปิดีจอกะงาเซจนว่าเปิดีจอบเอ็มยันสาระนอตจะช้าหายสิจิโลเปิดีจอกะงาเซอดีโยกะงาเซบอลีงาเซทำเองะงาเซตียาจนเราสาลุยาบีแต่แม้จนเราเมียเรื่องสาเรมาไล่ป่วยอยู่เด็ดไล่ป่วยกับงาเซตียางาเซตัวต่อเลยเว้ไล่ป่วยเด็ดนอกแทงงาเซไม่ชีดูดิจาวเพราะแสนละเทมาตียาเวชีดูดิจาวทำไมตะเบกันเนี่ยเปิดที่จอตะขวันเนี่ยจนเราเพี้ยจอยาแต่ข้าเนี่ยมาไอตียาเราไม่ชีดูอังเกขยานสุดเราแต่ส่วนเดียวตัวตัวจนเรากูเลฟเกลินในยาปีจนเรามาเยี่ยงวันตาเลยอ๋องาด่วนนั่นน่ะสายาบีเดียวตัวตัวกับเพราะแสนตะเท่าเลฟเกลาปีจนเอายังวันตาเลยแต่บูชิโลเนี่ยไอ้เล็กมวยจีก้าส่วนจนเอาลูกบัวมิวกันนี่พี่ดันลากเกย์ยาราพี่ดูดิจ้าอะคู่จนเอายังมีสิเชมาวมาดูข้ายาวเนี่ยดูด้วยยังแล้วเท่ามวยจีพี่บีโรมาแล้วจนเอากูเจนสารสาวมาเนี่ยบีโรมาแล้วจวบว่าเช่นอะไรดูจนเอามาเบียวบ่าวมีบารียังสิเอเด็กแค่บีโรมากูบัวกูจูซาบีโรมายัดดินี่ยาสาวมาเนี่ยเด็กจังดูจังนารีจนเอากูเจนยังสารแล้วจังจนเอาลูกบัวกับพี่ดันเกย์ยาราตัวดูข้ายาวนี่นะด้วยแต่ส่วนเดียวกันงับพี่นี่นะด้วยจนเอาเชมาด้วยจนมันนี่นะงูจีลิตยากะแต่ชาตัวดูเรื่องบ้ามาไม่เข้าบ้าไอ้ดงอ่ะบ่ไอ้ดงอ่ะแต่ยาคุรอไม่ยาหรอบ้างูจีลิตยากะแต่ชาตัวดูเรื่องลับพี่ยี่ใส่มาลับพี่ยี่ตะควักพูเราดามาชีบีเมื่ออันดีตยากะจนเอาตัวทำเองแต่เนี่ยพี่เขยแต่จังแต่ส่วนเดียวตัวตัวงูจีลูอัดขามีว่าจนเอาเมียสิมาลุยมาลุยเขยมาลุยมาลุยยาเขยแต่ส่วนที่อากุญญีโลเนชิมาจนเอาตู้โกมันนั่นแหละเก็บอยู่มันเลวแยกแคบ
အမြဲတမ်းကူညီပေးဖို့အစဉ်သင့်ရှိပါကြောင့်လဲကျွန်တော်ကိုယ်တိုင်အဲ့ဘဝကိုဖျက်ဆီးခဲ့ရလို့အဲ့ဘဝဘယ်တော့ခံစားရခက်လဲဆိုတော့ကျွန်တော်ကောင်းကောင်းနားလဲတယ်ချစ်တော်ညီအောင်မှာတို့ကိုယ်တိုင်နာကျင်ခြင်းကိုခံစားဖို့မှသူတစ်ပါးကိုကိုချင်းစာပြီးသူတစ်ပါးကိုဖေးကူမဆနိုင်တော့သူဖြစ်လာတာဟာလေလုယာဟာလေလုယာယောဘရဲ့တငယ်ချင်း၃ယောက်ယောဘကိုအောင်ကောင်းကောင်းပဲပဲနဲ့နဲ့ဝိုင်းပြီးပြောကြတယ်မင်းဖျားနဲ့မမှန်လို့မင်းခုလိုဒုက္ခရောက်နေတာယောဘကဖြည့်ရှင်းရှာတယ်ကိုမဟုတ်ပါဘူးငါဖျားနဲ့လည်းအဆက်အသွယ်မှန်ပါတယ်ငါဖျားပေါ်မှာပဲယက်တီပါတယ်ငါကအပြစ်နဲ့လည်းအပြီးယူမလုပ်တဲ့သူပါအခုခံစားရဒုက္ခဝေဒနာအလုံးကတစုံတစ်ခုဖျားအကြံစီရှိလို့ဖြစ်ပါလိမ့်မယ်မရဘူးမရဘူးတငယ်ချင်း၃ယောက်ကအရင်ဖြောင့်မတ်တဲ့သူတွေနော်ဘာသာရေးသမားတွေတကယ့်ကိုနော်အရင်သူတော်ကောင်းတွေဖြစ်နေကြတော့မဟုတ်ဘူးနော်ယောဘမင်းခေါင်းမမာနဲ့ယောဘကိုခေါင်းမာတယ်လို့ထင်နေယောဘကိုအရန်ကိုကိုအထင်ကြီးတယ်လို့ထင်တယ်ယောဘကိုဝင်းမခံတတ်တော်သူလိန်ညာတော်သူလို့ထင်ပြီးကောင်းကောင်းပဲ့ပဲ့နေနေပြောတယ်စဉ်းစားကြည့်နော်ယောဘနေရာကကိုခန္ဓာမှာယောဂဝေနာအပြစ်ခံစားနေရအနာစိမ့်နေပေါက်နေတယ်အဲ့အနာတွေရဲ့နာကျင်ခြင်းကတစ်မျိုးမိမကပြစ်သွားလို့တစ်မျိုးစွန့်ခွာသွားလို့တစ်မျိုးချိန်ဆနေတာကတစ်မျိုးအခုအာကိုရမယ်တငယ်ချင်းတွေလာပြီးတော့မှလူနာလာကြည့်တဲ့ခါမှာအပိစကားလေးများကြားရမလားဆိုသူတို့မျက်နှာကိုကြည့်တော့လည်းပဲသူတို့ကမင်းဖျားနဲ့မှန်မှန်လို့ဖြစ်တာအပြစ်နဲ့စကားပဲကြားရတယ်။ဖြည့်ရှင်းရှာတယ်မဟုတ်ဘူးနော်။တယောက်ကပြောမင်းအပြစ်လုပ်ခဲ့လို့တယောက်ကပြောမင်းဖျားနဲ့မှန်မှန်လို့ဝင်ခံမင်းအပြစ်ကိုမင်းဝင်ခံနောင်တရမဟုတ်ရပါဘူးတငယ်ချင်းတို့ရဲ့ဘယ်လောက်ပြောပြောစဉ်းစားကြည့်ဒီလောက်နာကျင်နေရတဲ့ဝေဒနာကြားထဲမှာကျွန်တော်တို့ဆိုဖျားနာပြီဆိုတယောက်တည်းအေးစိစိနေချင်တာလေ။ဒါအခုအေးစိစိမနေရပြင်ဘေးနားမှာလာပြီးနော်ဖျားနေတဲ့သူဘေးနားမှာလာပြီးနေကလေနေအပြစ်နဲ့အပြစ်လုပ်တာလို့လာပြီးပြောကြည့်ပါလားသင်ခံစားနိုင်မခံစားနိုင်ဘူးအခုရောပါလေအဲ့လိုပဲမခံစားနိုင်ဘူးဒါမဲ့အဲ့ရဲ့အနောက်ခွေမှာအဲ့ဒီအရာတွေကိုလွန်မြောက်ပြီးတဲ့အချိန်ကာလတစ်ခုရောက်တဲ့ခါမှာဖြစ်ကျော်နေတဲ့အချိန်ကာလတစ်ခုရောက်တဲ့ခါမှာဘုရားကိုယ်တိုင်ကယောဘကိုစကားပြောလာတယ်။အရင်ကတည်းကနှစ်ဆကောင်းချီးမင်္ဂလာကိုပြန်ပေးတယ်။ဒီအရာကိုမြင်တွေ့ရတဲ့ခုနယောဘရဲ့တငယ်ချင်း၃ယောက်သူတို့ကိုယ်တိုင်မခံစားရဘူးပဲနဲ့တခြားသောသူခံစားနေရတဲ့အရာကိုအပြင်ဘက်ကနေကြည့်ပြီးတော့မှဝေဖန်ပြစ်တင်တဲ့၃ယောက်ရဲ့အမြင်အားလုံးပြောင်းသွားတယ်။အသက်တာပြောင်းလဲသွားတယ်။ကျတော့ညီအောင်မှာတို့တခါတည်းမှာကျွန်တော်တို့အဝေးကနေအပြင်ဘက်ကနေတခြားသောသူတွေစီရင်တက်တယ်ကျွန်တော်ကုန်ခဲ့တဲ့တစ်ခေါက်ကနှုတ်ခတ်တော်ကမှဝင်းငါခဲ့တယ်လို့ပဲကျွန်တော်လက်ဝါးကိုဒီလိုဖြန့်ထားတဲ့ဆိုရင်ကျွန်တော်လက်ကိုဒီလိုဖြန့်ထားဆိုတင်မြင်ရတဲ့အမြင်ကတစ်မျိုးဖြစ်လိမ့်မယ်ကျွန်တော်ဘက်ကမြင်ရတဲ့အမြင်ကတစ်မျိုးဖြစ်လိမ့်မယ်ကျွန်တော်ကဟာဒီနေရာမှာတော့အတွန့်အတက်တွေနဲ့မာကြောတဲ့အပြားလေးတွေကျွန်တော်ရဲ့လက်မှာရှိနေလို့ပြောရင်တင်ကပြောတယ်မဟာမဟုတ်ပါဘူးဆရာရဲ့လက်ကပြောင်ချောနေတယ်မျက်နှာပြင်ပဲကျွန်တော်မြင်ရပါဆရာညာနေတာဆရာကလိန်နေနေတာဆရာကမတရားပြောနေမဟုတ်တိုင်းရှောက်ပြောနေတာလို့တင်ပြောနေတယ်ဆိုရင်ကျွန်တော်ဘက်ကအမြင်ကတစ်မျိုးဖြစ်နေတယ်နော်တင်ဘက်ကအမြင်တစ်မျိုးဖြစ်နေလက်ပဲဒီလက်ပါပဲဒါပေမဲ့အမြင်တစ်ခုမတူဘူးတခါတည်းမှာကျွန်တော်တို့ကတစ်ဖက်သက်မြင်တဲ့အမြင်နဲ့လူတွေကိုပြောဆိုတဲ့အရာတွေရှိတယ်ပြစ်တင်တဲ့အရာတွေရှိတယ်အဲ့ဒါကြီးတခြားသောသူတို့နာကျင်စေဘာပဲဖြစ်ဖြစ်ဒီနေ့မှာဘလို့နီးနေပဲတင်းနာကျင်ခံစားပါလိမ့်စေဒါမှမဟုတ်တင်းကသူတို့ဘာကိုနာကျင်အောင်ပြောနေတဲ့သူဖြစ်တယ်ဆိုလဲနောင်တရဖို့လိုအပ်တယ်သူတို့ဘာပြောခြင်းကိုခံစားနေရလို့နာကျင်နေရတဲ့သူဆိုရင်လည်းပဲဒီနာကျင်ခြင်းကတင်းရဲ့ဘဝတတ်တာကိုရင့်ကျက်စေဖို့ဖြစ်တယ်ဒါကိုကျွန်တော်တို့ခံယူဖို့ဖြစ်တယ်ဟာလေလုယချစ်တော်ညီအစ်ကိုမတို့ဒါဝိရဲ့နာကျင်ခြင်းတွေကနေပြီးတော့မှခုနှစ်နှစ်ခွဲဖြတ်တန်းပြီးတဲ့နောက်ပိုင်းမှာသူရဲ့နှလုံးသားအဆင်သင့်ဖြစ်သွားတယ်။ကျယ်ဝန်းသောနှလုံးသားဖြစ်သွားတယ်။လူမြောင်များစွာကိုဝန်ဆန့်နိုင်တဲ့ကြည့်ရှုနိုင်တဲ့တူထိန်ကြီးတယောက်လို့တကယ့်ကိုတော်တဲ့ကောင်းမွန်တဲ့နှလုံးသားပြည့်ဝတဲ့ရှင်ပြန်တယောက်ဖြစ်လာတယ်။ဘလောက်ဆောင်လိုက်ရလဲ။ခုနှစ်နှစ်ခွဲပတ်လို့လူတွေရဲ့သစ္စာဖောက်ခြင်း၊အိုးဒုက္ခရောက်ခြင်း၊ပြဿနာမျိုးမျိုးရင်ဆိုင်ရခြင်း၊အနေအမြအတက်ကြမြောင်များစွာဖျက်ကျော်ခဲ့ပြီးနာကျင်ခြင်းတွေနဲ့နေတိုင်းညတိုင်းမှာဖျက်ကျော်ခဲ့ပြီးတဲ့နောက်ပိုင်းမှာအချိန်ရောက်လာတယ်တိုင်းနိုင်ငံအားလုံးရဲ့ရှင်ပြန်ဖြစ်လာတယ်။ဒိုနီလောင်ပဲရောသက်ရဲ့အသက်တာသူတို့ဘာကိုအတင်းပြောတတ်တဲ့သူဖြစ်တယ်။အကိုတွေရဲ့မကောင်းကြောင်းကိုဖခင်စီမှာပြောပြီးတော့မှသူကပဲသားကောင်းတယောက်လို့သူကပဲတကယ့်ကိုတော်တဲ့သားတယောက်လို့မျိုးဖခင်ရှေ့မှာမျက်နှာကောင်းရဖို့ရလုံကသူတို့ဘာကိုကြောက်ချပြီးသူတို့ဘာအတင်းကိုပြောပြီးပြောတတ်တဲ့ရောသက်ဖြစ်တယ်ညီကောင်မတို့ဒါပေမဲ့သူရဲ့ဘဝတက်တာရောင်းစားခြင်းကိုခံရပြီးရောမှနာကျင်ခြင်းနဲ့ဖြတ်ကျော်ပြီးတဲ့နောက်မှာတော့နောက်ဆုံးအေဂုတုရဲ့အမြင့်မားဆုံးသောယာဒုနဲ့ရှင်ဘီယံအခွင့်အာဏာရှိတဲ့သူတယောက်ဖြစ်လာတဲ့အချိန်မှာသူကောင်းကောင်းသဘောပေါက်သွားတယ်။သူ့ရဲ့တငယ်ချင်းသူ့ရဲ့ညီကိုမောင်နှမတွေသူ့ရဲ့မိသားစုတွေကိုပြန်ဆုံတွေ့တဲ့အခါမှာခွင့်လွတ်နိုင်တဲ့နှလုံးသားဖြစ်သွားတယ်။ဘာကြောင့်ခွင့်လွတ်နိုင်တာလဲ။ဒီလောက်
นอตวินเนี่ยโกฉะได้ยาวซะไล่ได้ญีโกบาจ้าควั่นล่นနိုင်น่ะแลตู้เยบัวอัตตะโกนาจินจินเนี่ยก็นี่ตู้จี้ดาบ่ห่อพูเนาะนาจินจินเนาะขันซาดาแม้ตู้เบยอ่ะนี่จี้แลพยาธิคินเยยีเวเจ็ดยีมั้นเจ็ดอาจารย์สีดอก็นี่จี้ไล่แต่คามาอ๋อพยาธิคินง่าโกดีโหลမျိုးเอกุติปีโกยาวซะป่วยด้วยอขွင့်เป้ไล่ตากะตะนี่มาง่าเยอัตตะอาภิญง่าเยหลูမျိုးดิก้องจี้ขันซาป่วยด้วยพยาธิคินลุบไปดาผิดเดสุดแรกอย่างโกตู้เมียนตุ่ยไปมาเจซรอชีมวนနိုင်เนี่ยจิตตอนญีโกมามาโรဒီနေ့သင်ရဲ့အတ္တတာထဲမှာနာကျင်ခြင်းကနေသင်ရဲ့ဘဝအတ္တတာကိုကြည့်ရင်တော့အမြဲတမ်းသင်ပူလောင်နေရလိမ့်မယ်။သူတို့ဘာကိုစိတ်အလိုမကျတာဖြစ်လိမ့်မယ်။သင်ရဲ့ဇနီးတဲ့သင်ရဲ့ခင်မုန်းတဲ့ကိုအမြဲတမ်းအပြစ်မြင်တဲ့စကားနဲ့အပြစ်တင်တဲ့စကားတွေပြောနေလိမ့်မယ်။သင်ရဲ့သင်ဟုတ်ဆရာကိုသင်အပြစ်မြင်လိမ့်မယ်။သင်ရဲ့ခေါင်းဆောင်ကိုအပြစ်မြင်လိမ့်မယ်။အိုးသင်ဘေးနားမှာရှိတဲ့လူတွေကတယောက်မှမကောင်းဘူး။ဟောငါ့ကိုတယောက်ကမှနားမလည်ပေးနိုင်ဘူးလို့သင်မြင်ကောင်းမြင်လေ။ဒါပေမဲ့ဖုရားရဲ့အကြံစီတော်ကနေတဆင့်ဖုရားရဲ့ရည်ရွယ်ချက်ကနေတဆင့်သင်ရဲ့နာကျင်ခြင်းကိုကြည့်လိုက်တဲ့အခါမှာတော့ဩဖုရားသခင်ငါ့ကိုကောင်းစားဖို့အတွက်ဖုရားသခင်ငါ့ကိုရင့်ကျက်လာဖို့အတွက်ဖုရားသခင်ငါ့ကိုနှလုံးသားကျယ်ဝန်းလာဖို့အတွက်ငါရင့်ကျက်ခြင်းအပြင်သူတို့ဘာကိုကောင်းချီးဖြစ်ဖို့အတွက်ငါပင်ပန်းခြင်းအပြင်သူတို့ဘာကိုတတ်သာစေဖို့အတွက်ငါယောဂဝိညာဉ်ကိုခံစားခြင်းအပြင်သူတို့ဘာယောဂဝိညာဉ်ခံစားနေတဲ့သူတွေကိုပြန်လဲဆွဲထုတ်မဆကူညီပေးနိုင်ဖို့အတွက်ငါအထီးကျန်ခြင်းအပြင်အထီးကျန်သောသူတွေကိုနှစ်သိမ့်ပေးနိုင်ဖို့အတွက်အိုးငါမှာသစ္စာဖောက်ခြင်းခံစားရခြင်းအပြင်သစ္စာဖောက်ခံရတဲ့သူတွေကိုပြန်လဲပြီးနှစ်သိမ့်ပေးနိုင်ဖို့ရလို့ငါဘုရားသခင်ငါကိုပြုစုပေးနေပါလားဆိုတော့ကိုသင်မြင်တွေ့တဲ့အခါမှာသင်ကြည်စွာချီးမွမ်းနိုင်လိမ့်မယ်ဟာလေလုယာဘုရားနာမတော်ကိုပုံကြည့်ပါစေဟာလေလုယာဒါကြောင့်ချစ်တော်ညီကိုမောင်နှမတို့ကျွန်တော်နောက်ဆုံးကြားပိုက်လေးဖတ်ပြီးညီကုန်းချုပ်ချင်တယ်ဒီနှုတ်ခွတ်တော်ကိုတေချာလေးနားထောင်ပြီးတော့မှအတူတူဖတ်ကြည့်အောင်ဖတ်ကြည့်အောင်အတူတူဖတ်ကြည့်အောင်ယောမအခန်းကြီး၈အငယ်၂၈ဖျားသခင်ကိုချစ်တော်သူဒီဟူသောကြံစီတော်မူခြင်းတိုင်အကြံစီနဲ့နော်ညီကိုမောင်နှမတို့ရည်ရွယ်ချက်ရှိရှိနော်ခေါ်တော်မူသောသူတို့၏အကျိုးကိုခတ်သိမ်းသောအရာတို့သည်ပြောကြည့်ပါအောင်ခတ်သိမ်းသောအရာတို့သည်ခတ်သိမ်းသောအရာတို့သည်ခတ်သိမ်းသောအရာတို့ဆိုတဲ့အထက်မှာအကုန်ပါသွားပြီညီကိုချင်းတစ္ဆာဖောက်တဲ့ပြီးနော်ဘေးရနေပြီးမှဝိုင်းပြီးတော့မှနော်အတူထောင်လုပ်တဲ့ပြီးထောင်ချောက်ဆင်ခံရတဲ့ပြီးငက်ပြတ်တဲ့အရာတွေပတ်စံမရှိတဲ့အရာတွေအနှိမ်ခံရတဲ့အရာတွေလူတော်တုံးမခံရတဲ့အရာလူရမသွင်းခံရတဲ့အရာကိုလှုပ်ပေမဲ့အတိမတ်ပြုတ်မခံအများကြီးများကြီးပါလိမ့်မယ်နော်ညီကိုမောင်နှမတို့ခတ်သိမ်းသောအရာတို့ကတဲ့အကျိုးဖြစ်ဖို့ရန်လုံးဟာတညီတညွတ်ထဲပြုစုကြသည်ကိုငါတို့သိကြ၏ဟာလေလုယာဟာလေလုယာဒီဖျားသခင်ကလေသူ့ရဲ့အကြံစီတော်နဲ့တင့်ကိုခေါ်ထားတာဖြစ်တယ်။တင့်ကိုလှပါစေဖို့တင့်နဲ့စေဖို့ရန်အတွက်သူကလေတခါတည်းရန်မှာနာကျင်ခြင်းတွေရဲ့လက်ထဲမှာအခွင့်ပေးပြီးမှတင့်ရဲ့တတ္တာကိုအပ်လိုက်တဲ့အချိန်ရှိတယ်။အဲ့ဒီအချိန်ကာလမျိုးထဲမှာဝင်လာပြီးဖျားသခင်က"အိုးစီတာပြီးမှကဲနှုတ်ပြန်အတွက်တော့မလုပ်ဖဲနဲ့လှွတ်ထားတဲ့အချိန်ကာလရှိပြီ။ဒါစိတ်မပြတ်ပါနဲ့ဖျားသခင်ကတင့်ထွက်ယုံကြည်ခြင်းခံခံမှုရလုံကသူကအဆက်မပြတ်ဆူတောင်းပေးနေတော့ဖျားဖြစ်တယ်။ဟာလေလုယာ။တင့်ကြော်ဖြတ်နိုင်မယ်ဆိုဖျားကယုံကြည်လို့တင့်ကိုဒီထဲကိုပေးထည့်လိုက်တာဖြစ်တယ်။တင်ကပြိုလဲမဲ့သူမဟုတ်ဘူး။တင်ကထိုးဖောက်မဲ့သူ။တင်ကပြန်ပြီးထူထောင်လာမဲ့သူ။တင်ကပြန်လဲပြီးမှအောင်မြင်မဲ့သူဖြစ်တယ်ဆိုဖျားကတိလို့စိတ်ချလို့တင့်ကိုစားတဲ့လက်ထဲမှာအခွင့်ပေးပြီးတော့မှဒီနာကျင်ခြင်းနဲ့မှဖြတ်ကျော်နိုင်ဖို့ရလို့အသင်ကိုအပ်လိုက်တာဖြစ်တယ်။ training ထဲမှာအပ်လိုက်တာဖြစ်တယ်။မကြခင်မှာသင်သည်ကြမ်းမာတော့သူခိုင်ခံတော့သူရဲရင်တော့သူတီချီတော့သူဖြစ်နေသူတစ်ပါးကိုဖေးကူမဆနိုင်တော့သူဖြစ်နေမတည့်ရက်လာနိုင်တော့မယ်ဆိုတော့ဖျားကကြုံမြင်လို့အသင်ကိုအပ်လိုက်တာဖြစ်တယ်။ဒါကြောင့်ဒီလိုခံစားနေရတဲ့အချိန်ကာလတွေမှာယနေ့ဒီလိုမျိုးခံစားနေရတဲ့ဆိုရင်နိုင်ငံရေးအခြေအနေကြောင့်သင်ခံစားနေရတဲ့ဆိုရင်သင်ရဲ့မိသားစုပြဿနာကြောင့်ခံစားနေရတဲ့ဆိုရင်တခြားသူတွေပြောနေတဲ့စကားကြောင့်သင်ခံစားနေရတဲ့ဆိုရင်ဒီနေ့ကျွန်တော်အားပေးခြင်းနဲ့နာကျင်ခြင်းနဲ့သင်ရဲ့တက်တော်တင်မကြည့်ပါနဲ့သူတစ်ပါးကိုလည်းမကြည့်ပါနဲ့အချိန်တွေတော့မကြည့်ပါတိုင်းနိုင်ငံကိုမကြည့်ပါနဲ့ဖခင်သခင်အကြံစီတော်ကနေတဆင့်ဖခင်ရဲ့ရည်ရွယ်ချက်ကနေတဆင့်ပြန်ပြီးသင်ရဲ့တက်တော်ကိုချိန်ပါသင်ဒီကောင်းကြီးခံစားတော့သူဖြစ်တယ်ဘာတွက်လဲသူတစ်ပါးကောင်းကြီးဖြစ်ဖို့သင်ကိုဖခင်သခင်အရင်ဦးဆုံး in you သင်ရဲ့ထဲမှာပြုတ်ပြင်းနေပြီမှာ through you သင်အပြင်သူတပားကိုပြန်လဲပြီးကောင်းကြီးဖြစ်ဖို့ရန်အတွက်ဘုရားသခင်မဆာတော်မှာဖြစ်တယ်ခဏလောက်ကျွန်တော်ဆုတောင်းပေးခြင်းနဲ့အဖဖေဟာကိုရောရဲ့ခြေစတော်ကိုချီးမွမ်းပါယနေ့ online မှာကြည့်ရှုနေညီကောင်မတစ်ယောက်ချင်းစတိုင်းပေါ်မှာဒီနေ့နှုတ်ခွတ်တော်ဒီမျိုးစေ့ချလေးအပြင်ပေါက်စေပါတယောက်ချင်းစတိုင်းအသက်တာမှာအခုနာကျင်ခြေခွေးနေရတဲ့အရာတွေရှိပါလိမ့်မယ်ပေါ်မပြနိုင်တဲ့ကိုယ့်ရဲ့မိသားစုဝင်အချင်းချင်းတော့မပြောနိုင်တဲ့အတွင်းထဲမှာရှိနေတဲ့ဝင်ထုတ်လေးခြင်းတွေပင်ပန်းခြင်းတွေချိန်ခွဲခြင်းတွေတယောက်တည်းချိန်ပြီးငိုပြီးဖျားသခင်ရှေ့မှာမှယင်ဖွင့်နေရတဲ့အခြေအနေတွေကြုံတွေ့နေရတဲ့သူတွေရှိပါလိမ့်မယ်ကိုရောဖျားယနေ့မှဒီအခြေအနေတွေကနေပြီးတော့မှကိုရောရဲ့အကြံစီတော်အဖြစ်မချခင်မှာ
ยินเจตตัวตูพี่เนี่ยตัวละก้าวก้าวจิมิลาแข็งซาไทยเลยตุลบ้ากูเลยก้าวจิมิลาอ่ะพี่เนี่ยพี่เลยพี่เวียมยาสวยทุมาซากุญิปิเมตุพี่ตอมเอสุเรียกูน่าเลยตัวเปล่าเลยยังคู่จงตุยเนียเดดูข้าศึกเย่โอ้น่าจริงจริงกูปอบ้าตัวยาพี่เนี่ยแข็งซายาเลยข้างในยิ่งชีสวันเนี่ยจบพี่เนี่ยบุญรับมาซาบะสวยจริงเป็นแมนเจนปูหลังจิมชิเบเนี่ยจีซูโอชิมวันจิอาพี่ติกาลาโกจบพี่ลุมยาวเลยมาจ้าเกมามาจ้าเกมาเย็นยังโตตุมหัวโตเบเนตีจีโตตุพี่เนตชาโตตุกุเลเปียนเลบีตีจีสีในโตตุมยาพิเศษเบลุงากูรอเจสุพิบามีจังเลดอร์อันนับไปวันนี้น้องพี่กูรอกูเจสุเตเนกูรอพ่อพี่นึกว่าเราเจสุเตเนดีนึกว่าเราจานายาปุยันด้วยกูรอพิเศษบีเดยี่กูมองว่ามีดาวสุมยาด้วยเจสุเตเนกูรอบุญอัดทิ้งชาปุยันลุงาพิเศษบามีจังเลดอร์อันนันเนคามาตบายดูอัตราเยสุคนามาพี่เจสุกูชิมวันเยสุดามสักแกนนับไปพับยาอาเมนยอชิสจังกูพยายามจะถูกเอาจีบไปสิฮาเลลูยาอาเมนจะน้องเปลี่ยนเลยส่งด้วยอ๋อThey say this mountain can be moved. They say these chains will never break. But they don't know you like we do. There is power in your name. We hope that there is no way throughWe heard the tide will never change. They haven't seen what you can do. There is power in your name. So much power in your name. Move the immovable. Break the unbreakableGod, we believe. God, we believe for it. From the impossible, we'll see a miracle. God, we believe. God, we believe for it.
We trust in you, Lord. Ao menji de suanji jue wa chin to no twa phit thee